1999ခုဧပြီလ12ရက်တထုံမြို့ရွှေပါရမီတော်ရမြတ်စင်ကျောင်းအတွင်ပထမကြိမ်မြောက်ဆင်ကျင်းပါသည့်တတိပဌံဝိပဿနာ9ရက်တရားစခန်း၌မြင့်မြတ်သူတို့ဤစံအိမ်တရားတော်ဒီတော့မြင့်မြတ်သူတို့ဤစံအိမ်အမည်ရတဲ့တရားကိုမဟောသေးခင်မနာသေးခင်တရားပိုင်ရှင်ဖြစ်တော်မူတဲ့တပည့်ညုမြတ်စွာဘုရားကိုတို့မြတ်စွာဘုရားရှင်ဤဂုဏ်တော်ပွားများခြင်းဖြင့်ရှိခိုးကြရအောင်မြတ်စွာဘုရားရှင်ရဲ့အရဟံဂုဏ်တော်အဲ့ဒီအရဟံဂုဏ်တော်ကိုဗုဒ္ဓနုတ္တတိအနေနဲ့ဗုဒ္ဓနုတ္တတိကမ္မထံအနေနဲ့ပွားများပြီးတော့ရှိခိုးကြမယ်အလုံးမဲ့လိုက်ဆိုပါအရဟံကိလေသာကင်းစင်တော်မူသောမြတ်စွာဘုရားကိလေသာကင်းစင်တော်မူသောမြတ်စွာဘုရားအရဟံကိလေသာကင်းစင်တော်မူသောမြတ်စွာဘုရားကိလေသာကင်းစင်တော်မူသောမြတ်စွာဘုရားသုံးကောက်ဆိုလိုက်ရအောင်အရဟံကိလေသာကင်းစင်တော်မူသောမြတ်စွာဘုရားနောက်အရဟံဂုဏ်တော်ရဲ့အဓိပ္ပာယ်တစ်ခုဆိုရအောင်အရဟံစိတ်괴ရာအရ၌စိတ်괴ရာအရ၌ပင်မကောင်းမှုကိုပြုတော်မမူသောမြတ်စွာဘုရားအရဟံစိတ်괴ရာအရ၌ပင်မကောင်းမှုကိုပြုတော်မမူသောမြတ်စွာဘုရားသုံးကောက်စုအရဟံစိတ်괴ရာရ၌ပင်မကောင်းမှုကိုပြုတော်မမူသောမြတ်စွာဘုရားအရဟံပူဇော်အထူးကိုခံယူတော်မူထိုက်သောမြတ်စွာဘုရားအရဟံပူဇော်အထူးကိုခံယူတော်မူထိုက်သောမြတ်စွာဘုရားအရဟံပူဇော်အထူးကိုခံယူတော်မူထိုက်သောမြတ်စွာဘုရားအရဟံဂုဏ်တော်ရဲ့အဓိပ္ပာယ်ကြီးညောင်များစွာရှိတဲ့အထက်ကပဒါနအကြဆုံး၃ခုကိုပဲသရဏပိဋကများကိုညွှန်ကြားပေးပါတယ်မိမိတို့အိမ်မှာနေရင်လည်းဗုဒ္ဓနုတ္တိကမ္မထံပွားများခြင်းလေဆိုရင်အရဟံအရဟံအရဟံနဲ့ဒီလိုပါဠိတသက်ရွတ်နေတာထက်အရဟံကိလေသာကင်းစင်တော်မူသောမြတ်စွာဘုရားအရဟံစိတ်괴ရာအရ၌ပင်မကောင်းမှုကိုပြုတော်မမူသောမြတ်စွာဘုရားအရဟံပူဇော်ထုကိုခံယူတော်မူထိုက်သောမြတ်စွာဘုရားလို့အဲ့ဒီလိုပါဠိရောဗမာလိုအဓိပ္ပာယ်ရောရှင်းတွဲပြီးတော့ပွားများကြရမယ်ဒါကြောင့်စိတ်ဝရီ15မိနစ်စိတ်နေတဲ့ပုဂ္ဂိုလ်ကလည်းစိတ်ဝရီမပါဘဲနဲ့15မိနစ်အရဟံဂုဏ်တော်ငါပွားမယ်ဆိုပြီးတော့တရားထိုင်တယ်လို့ထိုင်ပြီးတော့ဒီဂုဏ်တော်ရဲ့အထိပ္ပယ်ကိုစိတ်ထဲကနေထပ်တလဲလဲဆင်ခြင်ပြီးတော့နေရမယ်အရဟံကိလေသာကင်းစင်တော်မူသောမြတ်စွာဘုရားမြတ်စွာဘုရားရှင်စိတ်စင်မလောဘကိလေသာကင်းစင်တော်မူတယ်ဒေါသကိလေသာကင်းစင်တော်မူတယ်မောဟကိလေသာကင်းစင်တော်မူတယ်အိတ်တာမစ္စရိယစတဲ့ကိလေသာတွေကင်းစင်တော်မူတယ်စသည်အားဖြင့်ကိလေသာရဲ့အဓိပ္ပာယ်တွေကိုတစ်ခုချင်းတစ်ခုချင်းအာယုံပြုပြီးတော့မြတ်စွာဘုရားရှင်ရဲ့စိတ်ဆင်မှာကိလေသာအညစ်အကြေးတွေကင်းစင်နေတဲ့
ဂုံကိုအာယုံပြုရမယ်ကိလေသာအပူအလောင်းတွေငြိမ်းအေးနေတဲ့ဂုံကိုအာယုံပြုရမယ်အဲ့ဒီလိုထပ်တလဲလဲအာယုံပြုခြင်းဒီပင်လျင်ဗုဒ္ဓနုပတိကမ္မထံလို့ခေါ်ပါတယ်ဘုရားရှင်ရဲ့ဂုံတော်ကိုအဓိပ္ပာယ်ဆင်ခြင်ပြီးတော့ပွားနေတဲ့ကမ္မထံကိုဘာကမ္မထံလို့ခေါ်လဲဗုဒ္ဓနုပတိကမ္မထံအစဉ်တန်းမြင့်တဲ့ဗုဒ္ဓနုပတိကမ္မထံပြည့်စုံအောင်မြင်တဲ့ဗုဒ္ဓနုပတိကမ္မထံပွားခြင်းနဲ့ဆိုရင်တော့အဲ့ဒီလိုပွားများရမယ်ဂုံတော်ရဲ့အဓိပ္ပာယ်ကိုဗမာလူအဓိပ္ပာယ်ကိုဆင်ခြင်ပြီးတော့အာယုံပြုရမယ်ထပ်တလဲလဲအာယုံပြုရမယ်အရဟံကိလေသာကင်းစင်တော်မူသောမြတ်စွာဘုရားအရဟံကိလေသာကင်းစင်တော်မူသောမြတ်စွာဘုရားအခေါပောင်းရာကဏံထောင်ကဏံတောင်ကဏံသိင်္ဂဏံဖြစ်ထပ်တလဲလဲပွားများရမယ်ပွားများရင်ပွားများရင်နဲ့မြတ်စွာဘုရားရှင်ရဲ့စိတ်စင်မာကိလေသာညစ်ကြေးကိနာကိုထပ်တလဲလဲအာယုံပြုရင်းနဲ့ကိုယ်စိတ်အစင်မာလည်းပဲကိလေသာတွေတဖြည်းဖြည်းချင်းတဖြည်းဖြည်းချင်းကင်းစင်သွားရမှာပါပဲကင်းစင်သွားတာပါပဲဒါကြောင့်ဦးဇင်းတို့တရားဟောတိုင်းနေ့စဉ်တရားမဟောခင်မှာဂုံတော်ရဲ့အဓိပ္ပာယ်လေးတွေကိုအဲ့ဒီလိုတိုင်ပေးပါမယ်အဲ့ဒါကိုရအောင်ကြက်ပြီးတော့ပွားများကြပါအခုအရဟံဂုံတော်ရဲ့အဓိပ္ပာယ်၃မျိုးရကြပြီလားတူတူရှင်းရှင်းလေးပဲဘာသာပြန်ထားတာဆိုတော့ရနိုင်မှာပါထပ်တော့မဆူခိုင်းတော့ပါဘူးတခြားတရားသားတွေအတွက်အချိန်နည်းတော့မှဆိုလို့မနေ့ပြန်တရားစတော့မယ်ဆိုရင်အဲ့ဒါဆူခိုင်းကြည့်မယ်နော်အရဟံကိလေသာကင်းစင်တော်မူသောမြတ်စွာဘုရားအရဟံစိတ်ကြွရာအရ၌ပင်မကောင်းမှုကိုပြုတော်မမူသောမြတ်စွာဘုရားအရဟံပူဇော်အထူးကိုခံယူတော်မူထိုက်တော်မြတ်စွာဘုရားဒီလောက်ဆိုရင်မှတ်မိပါပြီအရဟံဂုဏ်တော်ကိုဆင်ခြင်ပွားများခြင်းဖြင့်ဗုဒ္ဓနုတ္တိအာယုံယူပြီးတဲ့နောက်ဒီနေ့ဟောမယ့်တရားကောင်းစဉ်တရားနာပိဋကများပြန်ပြောကြည့်ပါဦးညင်းမြတ်သူတို့ဤစံအိမ်ညင်းမြတ်သူတို့ရဲ့စံအိမ်ဆိုတာညင်းမြတ်တဲ့ပုဂ္ဂိုလ်များနေထိုင်ကြတဲ့အိမ်မြင့်မြတ်တဲ့ပုဂ္ဂိုလ်များမွေ့လျော်ကြတဲ့အိမ်လို့မြင့်မြတ်တဲ့ပုဂ္ဂိုလ်များပျော်ဆန်ကြတဲ့အိမ်လို့အဓိပ္ပာယ်ရတယ်။စံအိမ်ဆိုတော့အိမ်တော့အိမ်မှာပဲအိမ်ကိုရှိကစံလေးထည့်လိုက်တော့စံအိမ်စံအိမ်ဆိုတာဘာလဲအိမ်တော့အိမ်ပဲရိုးရိုးသားမန်းအိမ်မဟုတ်ဘူး။ကောင်းကျိုးချမ်းသာတွေစံစားရတဲ့အိမ်လို့ဒီလိုအဓိပ္ပာယ်ရတယ်။ဆူကြူတွေဆင်းရဲဒုက္ခတွေကင်းရှင်းပြီးတော့ဘေးရန်အန္တရာယ်တွေကင်းရှင်းပြီးတော့ကောင်းကျိုးချမ်းသာတွေစိတ်တည်မင်္ဂလာတွေနဲ့ကြီးပဲပြည့်စုံနေတဲ့အိမ်လို့ဒီလိုအဓိပ္ပာယ်ရပါတယ်။ကောင်းကျိုးချမ်းသာဖြာဖြာစိတ်တည်မင်္ဂလာဖြာဖြာနဲ့ပြည့်စုံတဲ့အိမ်ကိုမှစံအိမ်လို့ဒီလိုတင်စားပြီးတော့ခေါ်ရတယ်။အဲ့ဒီလိုစံအိမ်ဆိုတာဘယ်သူတွေနဲ့သာထိုက်တန်တယ်လဲဆိုရင်တရားကောင်းစဉ်ထဲမှာပါပြီးပြီ။မြင့်မြတ်တဲ့သူတွေနဲ့သာထိုက်တန်တဲ့မြင့်မြတ်တဲ့ပုဂ္ဂိုလ်များနေတဲ့အိမ်ကိုသာစံအိမ်လို့ခေါ်ရတယ်။မြင့်မြတ်သူတို့ရဲ့စံအိမ်ဆိုတဲ့ဇာတ်ရက်ကိုကြောင်းမြန်လှန်လိုက်တော့ဘယ်လိုဖြစ်သွားမလဲ။ယုံညံ့သူတို့ဤစံအိမ်ရဲ့ဆန့်ကျင်ဘက်ဆိုတော့ဘယ်လိုပြောမလဲ။ကာယံလေးလည်းမိအောင်စဉ်းစားကြည့်။လောင်အိမ်ဆိုတော့ကာယံတော့မမိဘူးတကယ်ကြီးနော်။အဲ့တော့စံအိမ်နဲ့စန့်ကျင်ဘက်ပြောမယ်ဆိုရင်တော့ခံအိမ်လို့ပြောရမှာပေါ့နော်။ယုံညံ့သူတို့ဤခံအိမ်ခံအိမ်ဘာတွေခံရတယ်လဲဆင်းရဲဒုက္ခတွေခံရတယ်ဘေးရန်အန္တရာယ်တွေခံရတယ်အနောက်ရှက်ဖြစ်စီမျိုးစုံကိုခံရတယ်။ဒါတော့ဝေဒနာဆိုတာကိုခံစားတယ်ခံစားတယ်လို့ပြောကြ။ဝေဒနာကဒုက္ခဝေဒနာဒုက္ခဝေဒနာဥပ္ပခာဝေဒနာလို့အချင်းချင်းအားဖြင့်၃မျိုးရှိတယ်။အဲ့ဒီ၃မျိုးထဲမှာဥပ္ပခာဝေဒနာကိုအသာထားလိုက်အောင်ပို့ပြီးတော့ဥပ္ပခာဝေဒနာကသိမ့်မထင်ရှားလို့ထားလိုက်အောင်ထင်ရှားတဲ့ဝေဒနာကတော့ဒုက္ခဝေဒနာနဲ့ဒုက္ခဝေဒနာဒီတော့ဒုက္ခနဲ့ဒုက္ခကွဲပြားသွားအောင်ပြောမယ်ဆိုရင်ဒုက္ခဝေဒနာကိုစံစားတယ်လို့ပြောဒုက္ခဝေဒနာကိုခံစားတယ်လို့ပြောဒုက္ခဝေဒနာတွေခံစားရတယ်ဒုက္ခဝေဒနာတွေစံစားရတယ်ဒါကိုပဲရှင်းအောင်ပြန်ပြောမယ်ဆိုရင်တော့ဆူကြိုးတွေခံစားရတယ်ကောင်းကြိုးတွေစံစားရတယ်ဒီလိုပြောရမှာပေါ့နော်ဒါတော့ယုံညံ့တဲ့ပုဂ္ဂိုလ်များရဲ့အိမ်ကြီးဆင်းရဲဒုက္ခတွေနဲ့ကြီးပဲပြည့်နှက်နေတယ်ဘေးရန်အန္တရာယ်အနှောက်အယှက်ဖြစ်စီးနေတယ်ပဲပြည့်နှက်နေတယ်
ဒါကြောင့်ယုံညံ့တဲ့ပုဂ္ဂိုလ်ရဲ့အိမ်ကိုစံအိမ်နဲ့ဆန့်ကျင်ဘက်စကားနဲ့ပြောမယ်ဆိုရင်ခံအိမ်လို့ပဲပြောမယ်ဒီတော့ဒီကနေ့တရားနာပိဋ္ဌာန်များယောဂီများကစံအိမ်မှာနေကြတယ်လားခံအိမ်မှာနေကြတယ်လားစံအိမ်မှာပဲနေကြတယ်နော်စံအိမ်မှာပဲနေကြတယ်ဆိုရင်တော့ကိုယ့်ကိုယ်ကိုမြင့်မြတ်တဲ့ပုဂ္ဂိုလ်ဖြစ်အောင်ကြိုးစားရမယ်တနည်းပြောရင်မိမိရဲ့အိမ်ကိုမြင့်မြတ်တဲ့အိမ်တစ်လုံးဖြစ်လာအောင်တည်ဆောက်ရမယ်။စံအိမ်မှာတော့နေခြင်းပါရဲ့ကိုယ့်ကိုယ်ကိုယုံညံ့တဲ့ပုဂ္ဂိုလ်ဖြစ်အောင်ပဲအားထုတ်နေမယ်။ကိုယ့်အိမ်ကိုယုံညံ့တဲ့အိမ်တစ်လုံးဖြစ်အောင်ပဲတည်ဆောက်နေမယ်ဆိုရင်တော့စံအိမ်မှာနေခွင့်ရမှာမဟုတ်ဘူး။ဦးဇင်းတို့ကတော့ဒီကနေ့တရားနာပိဋကများယောဂီများနဲ့တကွတတဝဝိနည်းရတွေအားလုံးစံအိမ်ဒီမှာကြီးပဲပျော်မွေ့ကြစေချင်ပါတယ်။ပစ္စုပန်ကြကြကြောရရင်တော့ဒီနေ့မျက်မှောက်မှာရှိနေကြတဲ့တရားနာပိဋကများယောဂီများအားလုံးကိုယ်ပိုင်စံအိမ်လေးတွေနဲ့မြင့်မြတ်စွာအထက်တန်းကျစွာအဆင့်တန်းမြင့်စွာနေထိုင်ကြစေချင်ပါတယ်။ဒါကြောင့်ဒီကောင်းစဉ်ကိုရွေးချယ်ရပါတယ်။နောက်အကြောင်းတစ်ခုပြောမယ်ဆိုရင်လေဒီမဟာအတုလအမြဓမ္မယုံကိုတည်ဆောက်တဲ့အလူရှင်မဟာတုလမြတ်ဓမ္မယုံနဲ့တကွမြတ်စေကြောင်းအတွင်းမှာရှိတဲ့သာသနိကအဆောက်အဦရေတွင်ရေကန်နေဆက်ဆက်ရရလူလူသိမရှိအောင်တဦးတည်းတိုင်ခံပြီးတော့လှူဒန်းထားတဲ့အလူရှင်ပြီးတော့ဦးဇင်းတို့တောင်ပေါ်မှာသတင်းသုံးတဲ့ရွှေပါရမီတောရကိုလည်းတဦးတည်းအလူရှင်ဖြစ်နေလှူဒန်းထားတဲ့အလူရှင်ကဒဂါယီဦးရှင်ဝင်းနဲ့တကမာကြီးဒေါခင်ချူဦးတို့မိသားစုဖြစ်ပါတယ်တခါဒီခொနည်းရတရားစကန်းကိုလည်းအဓိကဦးဆောင်ပြီးတော့မတည်ပြီးတော့ကျင်းပတဲ့အလူရှင်ကလည်းတဂါယီဥရှင်ဝင်းတဂမာယီဒေါခင်ချူဦးတို့မိသားစုဖြစ်ပါတယ်တဂါယီဥရှင်ဝင်းတို့တဂမာယီဒေါခင်ချူဦးတို့မိသားစုကဘာစီးပွားရေးလုပ်ငန်းကိုလုပ်ပြီးတော့ဒီလိုလှူဒန်းနေရတာလဲလို့ဆိုတော့အိမ်ဆောက်တဲ့လုပ်ငန်းလုပ်နေတာမဟုတ်ဘူးလားဆောက်လုပ်ရေးလုပ်ငန်းလုပ်တယ်ဆိုတာအဓိကအဖြစ်တော့အိမ်တွေလိုက်ဆောက်တာပဲမဟုတ်လားဘုန်းကြီးကျောင်းတွေလည်းပါကျင်တော့ပါမယ်ပေါ့သို့တော်လည်းကျောင်းဆိုတာလေဘုန်းကြီးတွေတရင်သုံးလို့သာကြောင်းလို့ပြောတာဒါလည်းအိမ်မှာပဲเนาะငှက်တည်နေတဲ့နေရာကိုအတိုက်လို့ပြောတယ်ဒါငှက်တည်ရဲ့အဲ့ဒီငှက်တွေရဲ့အတိုက်ပြီးသူတို့ရဲ့အိမ်မဲပေါ့ချင်းသေးတွေကြားတွေတသက်တွေဂူတွေထဲမှာအောင်းညာတယ်သူတို့နေတဲ့ဂူကိုသူတို့နေတဲ့အိမ်လို့ခေါ်နိုင်တာပါပဲကြွက်တွေဆိုလို့ရှိရင်လည်းတွင်းထဲမှာနေကြတယ်ပရွက်စိတ်တွေခြားတွေတွင်းထဲမှာနေကြတယ်အဲ့ဒီတွင်းကိုပဲခြားပရွက်စိတ်ကြွက်တို့ရဲ့အိမ်လို့ခေါ်ရပါတယ်တွင်တို့အတိုက်တို့ဂူတို့အားလုံးနဲ့အားလုံးကိုခြုံငုံပြီးတော့ပြောရင်အိမ်လို့ဒီလိုပဲပြောရမှာပါဒါကအိမ်နေဆောက်တဲ့အလုပ်ကိုလုပ်ပြီးတော့တမ္မာအာဇီဝနဲ့အတမေဝဉာဏ်ပြုပြီးတော့ရလာတဲ့ငွေကြေးများကိုမိမိတဦးတည်းမသုံးပဲတနည်းအားဖြင့်လောကီအာယုံကာမဂုဏ်ချမ်းသာတွေခံစားတဲ့အလုပ်နဲ့ပဲသုံးဖြုံမပစ်ဖဲနဲ့ပရိယတိသာသနာပฏิပတ်တိသာသနာသာသနာနှစ်ရက်ကိုတို့တဲ့စီပင်အောင်ထောက်ပံ့မယ်ဆိုပြီးတော့လှူဒန်းကြတာအိမ်ဆောက်လို့ရတဲ့ငွေနဲ့လှူဒန်းကြတဲ့သာသနာပြုကောင်းမှုတွေပြုလုပ်ကြတဲ့မြတ်စိမ့်ကျောင်းရဲ့ကျောင်းတကာကျောင်းမများကိုလည်းထိုကျောင်းတကာကျောင်းမများရဲ့ပထမဆုံးအကြိမ်ကျင်းပတဲ့ခொနည်းရတရားစခန်းမှာထိုကျောင်းတကာကျောင်းမများကိုချီးမြှောက်သောအနေအထားဖြင့်အိမ်ဆောက်တဲ့တကာကြီးတွေကိုဦးဇင်းတို့ကအိမ်ဆောက်တဲ့တရားဟောရတာပေါ့နော်အဝင်ခွင့်ကြမဖြစ်ဘူးလားမြတ်စွာဘုရားရှင်ကလည်းမြင်သမားလာရင်မြင်တရားဟောလွတ်ဆင်သမားလာရင်ဆင်တရားဟောလွတ်တယ်လယ်သမားလာရင်လယ်သမားတရားဟောလွတ်ကျောင်းဆရာလာရင်ကျောင်းဆရာတရားဟောလွတ်တယ်လောင်းကစားလုပ်တဲ့လူလာရင်လောင်းကစားတရားဟောလွတ်ခုခေတ်အနေနဲ့ဆိုရင်တော့ခြေသမားလာရင်ခြေတရားဟောလွတ်မှာပေါ့လीနော်ဒါတော့အိမ်ဆောက်တဲ့တရားကြီးများကိုအိမ်တရားလေးဟောရရင်ကောင်းမယ်ဒီတရားကြီးများကိုဥတီပေမဲ့လဲတရားနာပိဋကအားလုံးယောဂီအားလုံးတတဝဝိနည်းအားလုံးနဲ့သက်ဆိုင်ပါတယ်ဒီတော့မြင့်မြတ်သူတို့ရဲ့စံအိမ်ကိုပါဠိလိုပြောမယ်ဆိုရင်တော့အရိယာဝါသလို့ပြောရပါတယ်မြင့်မြတ်သူတို့ရဲ့စံအိမ်ကိုပါဠိလိုဘယ်လိုခေါ်လဲအရိယာဝါသဒါလေးကိုတော့နှုတ်တဲ့ရအောင်မှတ်ထားရမယ်အရိယာဝါသဆိုတာအရိယာအာဝါသလို့ပုံနှစ်ပုတ်ပေါင်းထားတယ်အရိယာဆိုတာအရိယာပုဂ္ဂိုလ်များမြင့်မြတ်တဲ့ပုဂ္ဂိုလ်များ
ကျူစင်တဲ့ပုဂ္ဂိုလ်များအာဝါဒဆိုတာနေရအိမ်အရိယာဝါဒလို့ဆိုတော့အရိယာပုဂ္ဂိုလ်များနေကြတဲ့အိမ်အရိယာဆိုတာမြင့်မြတ်တဲ့ပုဂ္ဂိုလ်ကိလေသာတန့်ရှင်းပြီးတော့ဖြူစင်နေတဲ့ပုဂ္ဂိုလ်ကိုခေါ်တာအဲဒါကြောင့်တနည်းပြောရင်လဲအရိယာဝါဒဆိုတာမြင့်မြတ်တဲ့ပုဂ္ဂိုလ်များနေတဲ့အိမ်ဖြူစင်တဲ့ပုဂ္ဂိုလ်များနေတဲ့အိမ်အထက်တန်းကြတဲ့ပုဂ္ဂိုလ်များနေတဲ့အိမ်လို့အဓိပ္ပာယ်ရပါတယ်ဒီတော့တရားနာပိဋကအများစုကိုယ့်ရဲ့လက်တွေ့ဘဝနဲ့နှီးဆက်ပြီးတော့မှတ်မိလွယ်အောင်ဆိုပြီးတော့မြင့်မြတ်သူတို့ဤစံအိမ်လို့ဦးဇင်းတို့နာမည်ပေးထားပါတယ်။အရိယာနေအိမ်လို့နာမည်တက်လိုက်လို့ရှိရင်ဩအရိယာငါတို့ကဘယ်အရိယာဖြစ်နိုင်မှာမလဲဆိုပြီးတော့စိတ်မဝင်စားပဲဖြစ်နေမယ်နော်။ဒါကြောင့်မြင့်မြတ်သူတို့ရဲ့စံအိမ်ဆိုတော့ဩကိုယ့်ကိုယ်ကိုမြင့်မြတ်တဲ့ပုဂ္ဂိုလ်ဖြစ်အောင်အထောက်ချင်တဲ့ဘယ်သူမှကိုယ့်ကိုယ်ကိုယုံညံ့တဲ့သူလို့ပြောတာကြိုက်ပါမလား။မြင့်မြတ်တယ်လို့ပြောရင်မကြိုက်ဘူးလားကြိုက်ပါတယ်ဒါကြောင့်မြင့်မြတ်သူတို့ရဲ့စံအိမ်ဆိုတော့ဩငါရဲ့အိမ်ကိုမြင့်မြတ်တဲ့ပုဂ္ဂိုလ်တွေနဲ့မြင့်မြတ်တဲ့ပုဂ္ဂိုလ်တွေနဲ့သာထိုက်တန်တဲ့စံအိမ်လေးဖြစ်အောင်တည်ဆောက်မယ်ဆိုတဲ့သံတားလေးတွေဖြစ်လာနိုင်ပါတယ်ဒီတော့သို့တော်လည်းတရားကောင်းစင်မှာမြင့်မြတ်သူတို့ရဲ့စံအိမ်လို့နာမည်ပေးထားပေမဲ့တရားဟောတဲ့အခါမှာတော့သကလုံးကျင့်အောင်အရိယာနေအိမ်ဆိုတဲ့သကလုံးလေးပဲသုံးသွားပါမယ်အရိယာဆိုတာကိလေသာတွေကျင်းစင်နေတဲ့ပုဂ္ဂိုလ်လို့အဓိပ္ပာယ်ရပါတယ်။ကိလေသာတွေမှဝေးကွာနေတဲ့ပုဂ္ဂိုလ်ကိလေသာမရှိတော့တဲ့ပုဂ္ဂိုလ်လို့ဆိုလိုတယ်။ကိလေသာဆိုတာကယုံညံ့တဲ့တရားဖြစ်တယ်။ယုံညံ့တဲ့ကိလေသာတွေမရှိတဲ့ပုဂ္ဂိုလ်ဆိုတော့မြင့်မြတ်တဲ့ပုဂ္ဂိုလ်လို့ခေါ်ဆိုနိုင်ပါတယ်။ဒါတော့အရိယာနေအိမ်ဒီအရိယာနေအိမ်မှာအရိယာပုဂ္ဂိုလ်များအမြဲတစေနေတိုင်းမွေလျော်တော်မူကြတယ်ဒီကနေ့တရားနာပိဋကများဆိုရင်လည်းပဲရန်ကုန်ကလာတဲ့သူဆိုရင်လည်းဘယ်မှာနေလဲဆိုရင်ရန်ကုန်ဘယ်မြို့နယ်ဘယ်လမ်းကအိမ်နံပါတ်ဘလောက်မှာနေတယ်တထုံးကလူဆိုလည်းဘယ်ရက်ကွက်ဘယ်အိမ်နံပါတ်မှာနေတယ်စသဖြင့်ကိုယ်အိမ်လေးတွေနဲ့ကိုရှိကြတယ်ယဟန်တော်များဆိုရင်လည်းဘယ်ကျောင်းမှာနေတယ်ဆိုတော့ဥစဉ်တို့ဆွန်ရှိပါရမီတော်ရကျောင်းမှာနေတယ်ဒီကျောင်းကဘုန်းကြီးဆိုလို့ရှိရင်လည်းမြစင်းကျောင်းမှာနေတယ်အဲ့ဒီလိုအဖြစ်လူတိုင်းလူတိုင်းမှာကိုယ်အမြဲတမ်းနေတဲ့အိမ်ဆိုတာရှိကြရတယ်။ဒါတော့အရိယာပုဂ္ဂိုလ်များရောဘယ်မှာနေကြလဲ။သူတို့လည်းသူတို့အိမ်မှာသူတို့နေတာပေါ့။အရိယာပုဂ္ဂိုလ်များနေတဲ့အိမ်ကိုအရိယာစံအိမ်အရိယာနေအိမ်လို့ခေါ်ပါတယ်။ဟိုအတိတ်ကအရိယာပုဂ္ဂိုလ်များလည်းဒီအိမ်မှာပဲနေသွားကြတယ်။ကကုတံကောနာကောကတ္တပဆက်ရှိတဲ့ရှေးဖျားရှင်များနဲ့တကွထိုဘုရားရှင်များရဲ့တပည့်သာဝကအရိယာရှင်မြတ်များအရိယာပုဂ္ဂိုလ်များအားလုံးလည်းပဲဒီအိမ်မှာပဲနေသွားကြတယ်။အခုဂေါရမမြတ်စွာဘုရားနဲ့တို့ကထိုမြတ်စွာဘုရားရှင်ရဲ့တပည့်သားအရိယာသာဝကအရိယာရှင်မြတ်များအရိယာပုဂ္ဂိုလ်များအားလုံးလည်းပဲဒီအရိယာနေအိမ်မှာပဲနေကြတယ်။နောက်ပွင့်မဲ့အရိမတရားမြတ်စွာဘုရားရှင်နဲ့တကွအသင်္ချေအနန္တမရင်မတွက်နိုင်အောင်များပြားလာတဲ့ဘုရားရှင်များနဲ့တကွသောဘုရားရှင်များရဲ့တပည့်အရိယာသာဝကအရိယာပုဂ္ဂိုလ်များအားလုံးလည်းပဲဒီအရိယာနေအိမ်မှာပဲနေကြမယ်။တခြားတခြားအိမ်မှာနေရိုးထုံးစံမရှိဘူး။ဒီတော့အရိယာနေအိမ်မြင့်မြတ်သူတို့ရဲ့စံအိမ်လို့ခေါ်တဲ့အရိယာနေအိမ်ဟာဘယ်လိုအကြီးအသေးတွေနဲ့ပြည့်စုံသလဲ။အရိယာနေအိမ်ဆိုတာကတော့အပြင်မှာစောက်တဲ့အိမ်မျိုးကိုပြောတာမဟုတ်ပါဘူး။စိတ်မှာစောက်တဲ့အိမ်မှာအခုဒကာကြီးဦးရှိန်ဝင်းတို့ဒကာမကြီးဒေါခင်ချိုးဦးတို့ကအပြင်မှာဆောက်တယ်အိမ်ကိုအပြင်မှာဆောက်တယ်ဦးဇင်းတို့အခုဆောက်ပေးမဲ့အိမ်ကတော့အတွင်းမှာဆောက်မယ်ဒကာကြီးတို့ဆောက်တဲ့အိမ်ကမြေကြီးပေါ်မှာဆောက်တယ်ဦးဇင်းတို့အခုဆောက်ပေးမဲ့အိမ်ကနှလုံးသားထဲမှာဆောက်ရမယ်ဒါလေးတွေတော့ကြွားပါတယ်ဒီတော့အိမ်ဆိုတာတကယ်တော့စိတ်ကိုပြောတာပါပဲစိတ်ပြီးပင်လျင်အိမ်မှာပဲအရိယာပုဂ္ဂိုလ်ရဲ့စိတ်သည်အရိယာပုဂ္ဂိုလ်ရဲ့အိမ်ပေါ့ပုထုဇဉ်ရဲ့စိတ်သည်ပုထုဇဉ်အိမ်ပေါ့ဒါကအရိယာပုဂ္ဂိုလ်များရဲ့နေအိမ်ဟာဘယ်လိုအရည်သွေးမျိုးနဲ့ပြည့်စုံသလဲပထမဆုံးနဲ့အရေးအကြီးဆုံးအရည်သွေးကိုပထမဆုံးကြည့်ရအောင်ပထမဆုံးအရည်သွေးကအဆောင်အလျှောက်ကောင်းသောအိမ်ဖြစ်ပါတယ်အရိယာနေအိမ်ဟာဘယ်လိုအိမ်မျိုးလဲအဆောင်အလျှောက်ကောင်းသောအိမ်တစ်လုံးမှာအဓိကအကျဆုံးပဲပေါ့စံအိမ်နာမည်ကမြင့်မြတ်သူတို့ရဲ့စံအိမ်ဆိုတော့လောကမှာ
မြင့်မြတ်တဲ့ပုဂ္ဂိုလ်တွေအထက်တန်းကြတဲ့ပုဂ္ဂိုလ်တွေလူကြီးလူကောင်းတွေရဲ့အိမ်ကိုလှမ်းမြှော့ကြည့်လိုက်ပေါ့ထက်တန်းကြတဲ့ပုဂ္ဂိုလ်တွေရဲ့အိမ်မှာအဆောင်လျှောက်တည်ရှိအိမ်ခြံဝင်းအဝမှာလည်းပဲအဆောင်လျှောက်ရှိတယ်အိမ်တကားအဝမှာလည်းပဲအဆောင်လျှောက်ရှိတယ်အဲ့ဒီလိုအဖြစ်လောကမှာချမ်းသာကြွယ်ဝတဲ့ပုဂ္ဂိုလ်တွေဓာတုဌာနန္တရမြင့်မားတဲ့ပုဂ္ဂိုလ်တွေအထက်တန်းကြအစင်းမြင့်တဲ့ပုဂ္ဂိုလ်တွေရဲ့အိမ်ဟာအဆောင်လျှောက်ရှိတယ်မဖြစ်မနေရှိကိုရှိရအဲ့ဒီလိုအဆောင်လျှောက်ရှိတော့အပြင်ဘက်ကဘေးရန်အန္တရာယ်တွေအနှောက်အယှက်ဖြစ်စီတွေဆင်းရဲဒုက္ခတွေအလွယ်တကူနဲ့ဝင်ရောက်မလာတော့ဘူးအပြင်ကဝင်လာမဲ့ဆင်းရဲဒုက္ခတွေဘေးရန်အန္တရာယ်တွေကိုတားဆီးနိုင်တယ်တားဆီးပေးတယ်ဘေးရန်အန္တရာယ်ဖြစ်မဲ့နေရာကိုအိမ်အတွင်းမှာနေတဲ့ပုဂ္ဂိုလ်တွေသွားမယ်ဆိုရင်လည်းမသွားအောင်တားမြစ်ပေးတယ်ဟန့်တားပေးတယ်ကာကွယ်ပေးတယ်အိမ်တိုင်းမှာဆင်းရဲဒုက္ခတွေကင်းရှင်းပြီးတော့ချမ်းသာဒုက္ခတွေနဲ့ပြည့်စုံဖို့အတွက်စောင့်အလျှောက်ရည်တည်တယ်။အစောင့်အလျှောက်မရှိဘူးဆိုရင်ဘေးရန်လေးဆင်းရဲဒုက္ခတွေဝင်ကျင်တိုင်းဝင်ပြီးတော့အိမ်မှာနေတဲ့ပုံကိုယ်တွေအနှောက်အယှက်ဖြစ်တဲ့ဆင်းရဲဒုက္ခတွေဖြစ်ရ။စောင့်အလျှောက်ချထားတဲ့ဈာတဲ့ကကိုပဲလင်းရင်လက်တလို့ဘေးရန်အန္တရာယ်တွေကဝင်ဝင်ပြီးတော့လာတတ်သေးတယ်။လွန်ခဲ့တဲ့နှစ်နှစ်လောက်ကပဲနိုင်ငံတော်အကြီးအကဲတယောက်ရဲ့အိမ်မှာဆောင်းလျှောက်တွေလုံကျုံစွာချထားတဲ့ဂျားတွေကဘုံပေါက်ကွဲလို့ပေးဆုံးသွားတဲ့တင်အားလုံးသိကြတယ်နော်မကြခင်ကတောင်မှတင်စာထဲမှာနှစ်နှစ်မြောက်နှစ်ပတ်လည်ဖြစ်နေဝန်ထဲကြောင်းတင်လေးတွေတွေ့လိုက်ရဒီတော့အဆောင်လျှောက်ကလုံလုံချုံချုံထူးထူးထက်ထက်ချထားနိုင်ကမှတန်ခါကြတယ်လောကမှာထက်တန်းကြတဲ့ပုဂ္ဂိုလ်ရဲ့အိမ်မှာအဆောင်လျှောက်လုံခြုံထူထပ်စွာချထားရသလိုပါပဲလောကမှာရှိတဲ့လူတွေထက်တာမန်လူတွေထက်အစာပေါင်းများစွာအဆင့်တန်းမြင့်တဲ့အရိယာပုဂ္ဂိုလ်များသာနေထိုင်တဲ့ဒီအရိယာနေအိမ်မှာလည်းပဲအဆောင်အလျှောက်ထူထူထက်ထက်သိသိသေးသေးချထားဖို့လိုအပ်တာပေါ့မိမိရဲ့အိမ်ကိုမြင့်မြတ်တဲ့အိမ်တစ်လုံးဖြစ်နေတည်ဆောက်ခြင်းနဲ့ဆိုရင်ကိုယ့်အိမ်ကိုအဆောင်လျှောက်လုံခြုံအောင်အရင်ဆုံးလုပ်ပါအဆောင်လျှောက်ထူထူထက်ထက်စိတ်စိတ်ဆက်ဆက်နဲ့လုံခြုံသွားပြီဆိုရင်မြင့်မြတ်တဲ့အိမ်တစ်လုံးဖြစ်ဖို့အတွက်ပထမခြေလှမ်းစပီးတာဖြစ်ပါတယ်ဒီတော့အရိယာနေအိမ်ဟာဘယ်လိုအဆောင်လျှောက်ဒီနဲ့ဘယ်လိုအဆောင်လျှောက်ရှိသလဲဣဒာဘိခဝေဘိက္ခုတတရခိနစေတတသမနာကတောဟောတိဣဒဘိခဝေဘိက္ခုတတရခိနစေတတသမနာကတောဟောတိဘိခဝေဘိတ္တ၄ပါးจิตသာจิตသမီးတို့ဣဒဤသာသနာတော်၌ဘိက္ခုယဟန်သည်ဘိက္ခုတန္တရာဝိလမေယိကိုမျှော်တွေးထောက်မျောသူတော်စင်ပုဂ္ဂိုလ်သည်ဘိက္ခုကိလေသာညစ်ကြေးတွေကင်းဝေးစင်ကြအောင်ကျင့်ကြံအားထုတ်နေတဲ့ပုဂ္ဂိုလ်သည်တတရခေနတတိအဆောင်လျှောက်ရှိသောစေတသာစိတ်ဖြင့်စေတသာစိတ်နှင့်တမနာကတောပြည့်စုံသည်ဟောတိစဉ်စစ်မသွေဖြစ်ပါပေတည်းတည်းအခုရွတ်သွားလိုက်တဲ့ပါဠိကိုတတိထာမိကြည့်မယ်ဆိုရင်အရိယာနေအိမ်မှာအဆောင်လျှောက်ဆိုတာဗါတယ်လေအနက်ပေးသွားတာကိုအာယုံစူးဆိုင်ပြီးနားထောင်ရင်တော့သဘောပေါက်မှာပဲတရားနာပိသမယတရားနာကြတဲ့အခါတရားနာနီးနှစ်နီးရှိအိုးဖွင့်ထားပြီးတော့နာတဲ့နီးအိုးမှောက်ထားပြီးတော့နာတဲ့နီးလို့အိုးမှောက်ထားပြီးတော့နာတယ်ဆိုတာကအိုးတစ်လုံးမှောက်ထားလို့ရှိရင်မိုးတွေရွာကျင်တိုင်းရွာအပြင်ကရေတွေဘလောက်ပဲလောင်းကျင်တိုင်းလောင်းရွာကျင်တိုင်းရွာလောင်းကျင်တိုင်းလောင်းအိုးတဲကိုရေဝင်မှမလားမဝင်ဘူးအဲ့ဒီလိုပဲတရားနာတဲ့အခါမှာအယုံစူးဆိုင်မှုအာနေတယ်ဆိုရင်လည်းပဲခံယူမှုအာနေတယ်စိတ်ကဟိုရောက်ဒီရောက်ရောက်နေမယ်အဲ့ဒီလိုဆိုရင်လည်းပဲဟောတဲ့တရားမမှတ်မိပဲဖြစ်တတ်တယ်ဒါအိုးမှောက်တဲ့တရားနာနည်းအိုးဖွင့်ထားတဲ့တရားနာနည်းဆိုတော့အိုးတလုံးဖွင့်ထားလို့ရှိရင်မိုးရွာရေတွေတစ်ဖြည်းဖြည်းနဲ့ပြေးသွားတယ်ရေလောင်းထက်လို့ရှိရင်လည်းတစ်ဖြည်းဖြည်းနဲ့ပြေးသွားတယ်တရားနာတဲ့ခါမှလည်းနားလေးကိုစွန့်ပြီးတော့ပြောသမျှစကလုံးတိုင်းစကလုံးတိုင်းကိုအာယုံစူးစမ်းပြီးတော့နားထောင်မယ်ဆိုရင်မှတ်မိသွားတာပါပဲတရားနာနေနောက်တနည်းလဲရှိတော့ရှိပါသေးတယ်
ပစိုးကပုံစာနာနီးမျိုးပေါ့ဒါကတော့နာတော့တော့တေချာစူးစိုက်ပြီးတော့မှတ်ထားတယ်နာနေတော့ပြင်မောကနေဘုန်းကြီးကမေးလိုက်ရင်တော့ပြောတတ်တယ်နေရာကထလဲသွားရောပျောက်သွားရောနောက်ပစိုးကပုံစာထဲမှာဆိုပါတော့ပဲကြီးလော်လေးတွေဇီးသီးလေးတွေထညက်ကလေးတွေစားစရာလေးတွေပေါ့ပစိုးလေးမှာကပိုက်ကလေးလှုပ်ပြီးတော့အဲ့ဒီထဲမှာစားစရာလေးတွေထည့်ကလေးငယ်လေးတယောက်လောဘကလည်းကြီးတော့ပဲတွေလည်းအများကြီးထက်ဇီးသီးလေးတွေအများကြီးထက်တညက်ခဲလေးတွေအများကြီးထက်ဖောင်းနေအောင်ထက်ထလည်းသွားလိုက်ရောကပုံစားကပြီးကြပြီးတော့တညက်တွေဇီးသီးတွေအကုန်လုံးအောက်လျှော့ကျသွားတယ်ဒါလည်းတရားနာနည်းတစ်မျိုးသုံးမျိုးပေါ့အိုးမောက်ထားတဲ့တရားနာနည်းလည်းကတော့စိတ်ပြန့်လွင့်မှုရှိတဲ့အတွက်ကြောင့်ဘာမှမမှတ်မိတော့ဘူးပြီးတော့အိုးဖွင့်ထားတဲ့တရားနာနည်းကတော့ဟောနေတုန်းလည်းမှတ်မိတယ်ဟောရကထသွားတဲ့အခါမှလည်းပဲမှတ်မိတယ်။ဒါကြောင့်အစင်မြင့်ဆုံးတရားနာနည်းဖြစ်တဲ့အိုးဖွင့်ထားတဲ့တရားနာနည်းနဲ့နာကြပါ။ဒါတော့နောက်တစ်ခေါက်အ내ပြန်ပေးပါမယ်။ဣဒံဘိကဝေဘိက္ခုတတရခေနာစေတ္တသမနာကတောဟောတိ။ဘိကဝေပိဋက၄ပါးချစ်သားချစ်သမီးတို့ဣဒံဤသဒ္ဒနာတော်၌ဘိက္ခုယဟန်သည်တတရခေနာတတိအဆောင်ချောင်းရှိသောစေတ္တသာစိတ်နှင့်သမဏဂတောပြည့်စုံသည်ဟောတိစင်စစ်မသွေဖြစ်ပါပေတည်းသည်တရားနာပိဋကများအဖြေရပြီလားအရိယာနေအိမ်မှာဘာအဆောင်လျှောက်ရှိတယ်လဲတတိအဆောင်လျှောက်ရှိတယ်တတရခိနတတိအဆောင်ချက်ရှိသောစေတသာစိတ်နှင်းလို့ဒီလိုဆိုတော့တချို့လဲစိတ်ကိုပြောရလားလဲတန်တရားဖြစ်နေလို့ထင်ပါတယ်အဲ့တော့အဲ့ဒီပါဠိလေးကိုတစ်ခုချင်းရှင်းကြည့်အောင်ဣဒာဘိခဝေဘိက္ခုတတရခိနစေတသာတမနာကတောဟောတိဘိခဝေပိဋက၄ပါးချစ်သားချစ်သမီးတို့ဣဒာဤသာသနာတော်၌ဘိက္ခုယဟန်သည်ဘိက္ခုတရားနာပိဋကများပါဠိစလုံးလေးဆိုကြည့်ပါရလေဘိက္ခုဘိက္ခုဆိုတာဘာလို့ဘိက္ခုလို့ဆိုလိုက်ရင်ယဟန်လို့ဗုဒ္ဓဘာသာဝင်အတော်များများအများစုနားလည်ကြတယ်ယဟန်ဆိုတော့ဘာလဲဆိုရင်အခုဦးဇင်းနဲ့တကွအရှိမထိုင်နေကြတဲ့ဒုံလောဘယဟန်တော်များကိုခေါ်တာပဲလို့ဒီလိုပဲသိကြတာများတယ်ဒါတော့ဘိက္ခုယဟန်ဆိုတာကနှစ်မျိုးရှိတယ်ဝိနည်းယဟန်နဲ့သုတ်တန်ယဟန်ဘာနဲ့ပါလဲဝိနည်းယဟန်ဆိုတာကတော့ဟိုတနေ့ကဦးဇင်းတို့မနေ့ကရွတ်ဖတ်တယ်လို့ပေါ့လေတိတ်ထဲမှာဝင်ပြီးတော့ကမ္မဝါစာတွေရွတ်ဖတ်ပြီးတော့ကမ္မဝါဖတ်ပြီးတော့ဖြစ်လာတဲ့ယဟန်ကမ္မဝါဖတ်ခြင်းတည်းဟူသောဝိနည်းကံကိုဆောင်ရွက်ပြီးတော့မှဖြစ်လာတဲ့ယဟန်ကိုဝိနည်းယဟန်လို့ခေါ်တယ်ကောင်းရိတ်ထားတယ်သင်္ကန်းကိုဝတ်ထားတယ်လူရဲ့အသွင်ပြင်းနဲ့လုံးဝခြားနားနေတဲ့ပုဂ္ဂိုလ်ဒါကဝိနည်းယဟန်လို့ခေါ်တယ်သုတ်တန်ယဟန်ဆိုတာကတော့တန်တာရီဘယံဣခတိတိဘိက္ခုတန်တာရီတန်တရာဝေဆင်းရဲ၌ဘယံဘေးကိုဘယံဘေးဒုက္ခကိုဣခတိရှုမြင်ဆင်ခြင်တတ်ဤတိထိုကြောင့်ဘိက္ခုဘိက္ခုမြည်ဤတန္တရာဘေးကိုဆင်ခြင်တတ်တဲ့ပုဂ္ဂိုလ်ကိုလည်းဘိက္ခုလို့ခေါ်တယ်။သင်္ကန်းဝတ်ထားသည်ဖြစ်စေလူဝတ်ကြောင်းလည်းပဲနေသည်ဖြစ်စေတန္တရာဝတ်ဆင်းရဲကြီးကိုတန္တရာကြီးကိုဆင်းရဲဒုက္ခကြီးပဲကြောက်မဲ့ဖွယ်ရဘေးကြီးပဲလို့တန္တရာဝတ်ဆင်းရဲရဲ့ဘေးကိုရှုမြင်ဆင်ခြင်နေတယ်ဆိုရင်လည်းအဲ့ဒီပုဂ္ဂိုလ်ကိုဘိက္ခုလို့ခေါ်တယ်။အဲ့ဒါသုတ်တံဘိက္ခုသုတ်တံယဟန်တန္တရာကိုအပြည့်မြင်တဲ့ပုဂ္ဂိုလ်လို့ဆိုလိုပါတယ်။တန္တရာဆိုတာပြောစရာကောင်းတဲ့နေရာကြီးပဲလို့ယူဆနေရင်တော့ဒါယဟန်မဟုတ်တော့ဘူး။သင်္ကန်းပတ်ထားပြီမဲ့တန္တရာဆိုတာပြောစရာကြီးပဲလို့နောက်တခုဘိက္ခုရဲ့အဓိပ္ပာယ်ကကိလေသေဘိန္ဒတိတိဘိက္ခုကိလေသေကိလေသာတို့ကိုဘိန္ဒတိဖောက်ခွဲဖြစ်စီတတ်၏။ဣတိထုံးကြောင့်ဘိက္ခုဘိက္ခုမြည်၏။ကိလေသာတွေကိုဖောက်ခွဲဖြည့်ဆည်းနေတဲ့ပုဂ္ဂိုလ်ကိုလည်းပဲဘိက္ခုယဟန်လို့ခေါ်ပါတယ်မိမိရဲ့စိတ်စင်မှာတဏှာတစ်ချက်လုံးကညှိတွယ်ကပ်ပါလာတဲ့ကိလေသာအငြိအကြေးတွေတန်ရှင်းစင်ကြဲသွားအောင်အားထုတ်နေတဲ့ပုဂ္ဂိုလ်ကိုလည်းယဟန်လို့ခေါ်ပါတယ်ကိလေသာအထုအထည်ကြီးကို
တဖက်ချင်းတဖက်ချင်းခွာချနေတဲ့ပုဂ္ဂိုလ်ကိုယဟန်လို့ခေါ်တယ်ကိလေသာငြိမ်းအောင်ကျင့်နေရင်ယဟန်ပဲပေါ့ကိလေသာပွားများမဲ့အလုပ်ကိုလုပ်နေရင်ယဟန်မဟုတ်ဘူးဒါတုတ်တန်ယဟန်ကိုပြောတာနော်သင်္ကန်းဝိထာတိဖြစ်စေဝိမထာတိဖြစ်စေကိလေသာတွေတိုးပွားတဲ့အလုပ်ကိုလုပ်နေရင်တုတ်တန်ယဟန်မဟုတ်ဘူးတုတ်တန်ဤဆိုတာတနည်းအားဖြင့်တော့အကျင့်ပါပဲအကျင့်အားဖြင့်ယဟန်မဟုတ်ဘူးလူဝဲကြောင်ပင်ဖြစ်တော်ညာလည်းပဲကိလေသာငြိမ့်မဲ့အလုပ်ကိုလုပ်နေတယ်ကိလေသာခေါင်းပါမဲ့အလုပ်ကိလေသာအမြင့်ပြတ်မဲ့အလုပ်ကိုလုပ်နေတယ်ဆိုရင်ဖြူနီကြောင်ကြဘလို့ပဲဝိထာဝိထာအဲ့ဒါယဟန်မှာပဲပြီးတော့ဒီကိရိတရားနာပိဋကများယောဂီများဟာသန္တာဘေးကိုလည်းရှုမြင်ဆင်ခြင်ကြတဲ့အတွက်ကြောင့်ယဟန်လို့ခေါ်နိုင်ပါတယ်ကိလေသာကင်းအောင်ကျင့်ကြံအားထုတ်နေလို့လည်းယဟန်လို့ခေါ်နိုင်ပါတယ်တတိပံတရားလေးတွေရှုမှတ်ပွားများနေတော့နာသီဝလေးထီးတဲ့နေရာတတိကလေးဝင်သွားလို့ရှိရင်ဝင်နေဝင်နေလို့တစ်ချက်မှတ်လိုက်တိုင်းကိလေသာတွေတစ်ဖက်ကွာကျသွားထွက်လေလေးလည်းနာသီဝမှာထိပ်ပြီးတော့ထွက်သွားတယ်ထီးတဲ့နေရာတတိကထားပြီးတော့ထွက်တယ်လို့မှတ်လိုက်တယ်ထွက်တယ်လို့တစ်ချက်မှတ်လိုက်တိုင်းကိလေသာတွေကလည်းတစ်ဖက်ကွာကျသွားတယ်ဝင်နေတစ်ချက်မှတ်တိုင်းထွက်တယ်တစ်ချက်မှတ်တိုင်းမှချက်တိုင်းမှချက်တိုင်းမှာကိလေသာတွေတစ်ဖက်ပြီးတစ်ဖက်တစပြီးတစကွာကြကွာကြသွားတယ်ဒါကြောင့်တိပ္ပံတရားရှုမှတ်ပွားများနေတဲ့ပုဂ္ဂိုလ်များဟာကိလေသာတွေခေါင်းပအောင်အထုတ်နေလို့ယဟန်လို့ခေါ်နိုင်ပါတယ်တိပ္ပံကြီးတွင်ဒါနဲ့သို့မဟုတ်ပစိမ့်နဲ့ဒါမှမဟုတ်ခုတ်တဲ့ကရိယာတစ်ခုခုနဲ့တွားလို့ဘာလို့နဲ့ခုတ်မယ်ဆိုလို့ရှိပထမတစ်ချက်ခုတ်လိုက်ရုံနဲ့သစ်ပင်ကထူနေတယ်သစ်ပင်ကြီးကကြီးနေတယ်ဆိုရင်ဒါနဲ့တစ်ချက်ခုတ်လိုက်ရုံနဲ့သစ်ပင်ကြီးလဲကြလာနိုင်မှမလားလဲမကြနိုင်ဘူးเนาะသို့တော်လည်းပဲတစ်ချက်ခုတ်တိုင်းသစ်ပင်ရဲ့အစနာလေးတစကွာကြသွားတယ်နောက်တစ်ချက်ခုတ်တစကွာကြပြန်တယ်နောက်တစ်ချက်ခုတ်တစကွာကြပြန်တယ်အချက်ပေါင်းများစွာခုတ်လိုက်တဲ့အခါကျတော့လိုအပ်တဲ့အတိုင်းသာထိအောင်ခုတ်ပြီးသွားပြီဆိုရင်သစ်ပင်ကြီးလဲကြမလာတော့ဘူးလားလဲကြလာတယ်ဒီတော့ခုတ်ချက်တိုင်းခုတ်ချက်တိုင်းမှာတစ်ပင်ရဲ့အစတွေတစားစီတစားစီကွာကြလာသလိုပါပဲဝင်နေထွက်တယ်သွားတယ်ရက်တယ်ထိုင်နေလျောင်းနေစားတယ်တောက်တယ်စွန့်နေကွေးတယ်ဆန့်နေစသည်အဖြစ်ပစ္စုပန်ကြကြမှတ်တိုင်းမှတ်တိုင်းမှတ်ချက်တိုင်းမှတ်ချက်တိုင်းမှာကိလေသာအညစ်အကြေးတွေတစားစီတစားစီတစ်ဖက်စီတစ်ဖက်စီကွာကြနေပါတယ်ပထမတော့မထင်ရှားဘူးပေါ့မှတ်တော့မှတ်နေတာပဲဝင်နေထွက်တယ်နဲ့မှတ်နေတာကဘာမှလည်းမထူးပါဘူးလို့တချို့ကထင်ထင်နေမြင်နော်ထူးပါတယ်မှတ်လိုက်တိုင်းမှတ်လိုက်တိုင်းကိလေသာတွေတစားစီကွာကျသွားတယ်လို့အာရုံပြုပြီးတော့ဝမ်းမြောက်ကြရမယ်တပိတရကိလေသာတွေဘလောက်ကုန်မှလဲဆိုရင်တော့ကိုယ်သစ်ပင်ရဲ့အထူးအပားပေါ်မှာမူတည်တာပဲပေါ့တာမန်သစ်ပင်လေးသစ်ပင်ပင်စီရိုးတံပေးသေးလေးဆိုရင်တော့တစ်ချက်တည်းခုတ်လိုက်ုံနဲ့ပြတ်မသွားဘူးလားပေးပင်ပေးတော့လဲမာနေမယ်ဆိုရင်တော့လဲတစ်ချက်တည်းနဲ့ပြတ်ချင်မှပြတ်မယ်ပေါ့ခုနကပိယတကကြီးတယောက်ဒီဓမ္မယုံနောက်နောက်လေးကငါပြောပင်ဖြတ်နေတာတွေ့အာဒါနဲ့တစ်ချက်ဖြတ်လိုက်တယ်ဆိုရင်မှငါပြောပင်ကတတိကနဲ့တခါတည်းပြတ်ကျသွားတယ်ဘာလို့လဲဆိုတော့ပေးတော့မသိဘူးပင်စီရိုးတံလေးကပေးတော့မသိဘူးသို့တော့လဲပွားပြီးတော့နေတဲ့အတွက်ကြောင့်ဖြတ်လိုက်တာနဲ့ချက်ချင်းပြတ်တယ်ဒီလိုပါပဲတချို့ပုဂ္ဂိုလ်တွေမှာအပေါ်ယံပြင်းမှန်းတဲ့ကြည့်လိုက်တော့ကိလေသာတွေထူထဲတယ်ကိလေသာများတယ်လို့ထင်ရပေမဲ့တကယ်အတွင်းထဲမှာကကိလေသာကပွားပြီးတော့နေတယ်ဆိုရင်တော့ထူထူထပ်ထပ်တိတ်တိတ်ပြီးပြီးကြစ်လက်မာကြောနေတာမျိုးမဟုတ်ဘူးဆိုရင်တော့ညံ့ညံ့ဆန်းဆန်းနဲ့ကိလေသာတွေကင်းသွားမှာပေါ့တတိပဒံတရားဝိပဒနာတရားကိုနိုင်ကြကြရက်ကြကြလက်ကြကြအာမထုတ်ရပဲနဲ့ကိလေသာတွေကင်းစင်ပြီးတော့အရိယာပုဂ္ဂိုလ်ဖြစ်ကိုရောက်ကြမှာပေါ့အပေါ်ယံကြည့်လိုက်တော့ကိလေသာနဲတယ်လို့လို့ဘာလို့လို့အတွင်းထဲကတော့ကိလေသာတွေကထူထူထပ်ထပ်သိသိပြီးပြီးနဲ့မာကြောနေမယ်တင်းနေမယ်ဆိုရင်တော့နာနာခုတ်ရအောင်မှာပေါ့အချက်ပေါင်းများစွာခုတ်ရအောင်မှာပေါ့ပြီးတော့ကိုယ်သစ်ပင်ရဲ့အထူအပါအပွားအကျစ်ကိုမူတည်ပြီးတော့ခုတ်ရဖြတ်ရပြတ်သွားမယ်အချိန်ကာလကတော့ရှိမှာပါပဲသို့တော့
ငါအခုမှတ်လိုက်တာကိလေသာဘယ်လောက်များလျှော့သွားလဲဒါအဓိကမဟုတ်ပါဘူးကိုယ်တာဝန်ကဘာလဲဆိုရင်ခုတ်နေဖို့တာဝန်ပဲသစ်ခုတ်သမားရဲ့တာဝန်ကဘာတာဝန်လဲခုတ်နေဖို့တာဝန်ကိုယ်တာဝန်မှာပဲခုတ်နေသမျှတော့ခုတ်ချက်တွေရန်ရန်နာမနေသမျှတော့တစ်ချိန်ချိန်မှာပြတ်မယ်ဆိုတာမသေးကြဘူးလားသေကြပါတယ်သစ်ခုတ်သမားတယောက်ရဲ့တာဝန်ဟာခုတ်ဖို့တာဝန်တရားအထုတ်နေတဲ့ရှုမှတ်နေကြတဲ့ယောဂီများရဲ့တာဝန်ကလည်းမှတ်ဖို့တာဝန်ပါပဲယောဂီများရဲ့တာဝန်ကမှတ်ဖို့တာဝန်ကိုတာဝန်လို့ဆုံးဖြတ်ထားရမယ်ဒုတိယမြောက်ဇေတဝန်ဆရာတော်ဖြတ်ရဲ့ဆောင်းပုံလေးဥစဉ်တို့သဘောကျလို့ဆိုကြပါဦးမနေ့ကတိုင်ပေးထားတယ်မှတ်မိမလားတော့မသိအမှတ်အမှတ်ဒလစမပြတ်မှရမည်အမှတ်အမှတ်ဒလဇမပြတ်မှရမည်မှတ်အရေးကြီးပါတယ်အမှတ်လို့ဆွေးလိုက်လို့တင်ညာလို့တော့မထင်ပါနဲ့ဒီအမှတ်ကတင်ညာအမှတ်မဟုတ်ဘူးပညာအမှတ်ဖြစ်ပါတယ်စစချင်းတော့ကြီးကြီးကျယ်ကျယ်ထင်ထင်ရှားရှားအစစ်မြစ်မြစ်ပညာတော့မဖြစ်နိုင်သေးဘူးပေါ့သို့တော့အမှတ်အားဒီကောင်းလာပြီဆိုရင်တော့ကောင်းလာတာနဲ့အမျှဉာဏ်အမြင်လေးလည်းထင်ရှားလာမှာပါပဲအခုယောဂီများပင်တိုင်းအာယုံဖြစ်နေပေးထားတာကဘာကမ္မထံလဲအာနာပါနကမ္မထံအာနာပါနတတိပဌံနာသီးဝလေထိတဲ့နေရာလေးမှာတတိကပ်ပြီးတော့လေဝင်သွားလို့ရှိရင်နာသီးဝမှာထိပြီးတော့ဝင်သွားမယ်ထိတယ်ဆိုတာတွန်းသွားတာတိုက်သွားတာကန်သွားတာဒီသဘောပါပဲနာသီးဝထိသွားတဲ့တနေရာထဲမှာပဲစိတ်ကပ်ထားပြီးတော့နာသီးဝလို့ဆိုတာကတော့အများစုအတွက်ပေါ့နှာခေါင်းရှည်တဲ့ပုဂ္ဂိုလ်များကနာသီးဝမှာထိပြီးတော့ဝင်ထွက်သွားမယ်နှာခေါင်းတူတဲ့ပုဂ္ဂိုလ်များကတော့အထက်နှုတ်ခမ်းလေးမှာထိပြီးတော့ဝင်ထွက်သွားမယ်ပြီးတော့နာသီးဝမှာဝင်ထွက်နေတဲ့ပုဂ္ဂိုလ်ကလည်းနာသီးဝမှာစိတ်ကိုထားအထက်နှုတ်ခမ်းလေးမှာထိပြီးတော့ဝင်ထွက်သွားတဲ့ပုဂ္ဂိုလ်များကလည်းအထက်နှုတ်ခမ်းနေရာလေးမှာပဲစိတ်ကိုကတ်ထားတခြားနေရာမရွှေ့နဲ့တော့ထိသွားတဲ့နာသီးဝသုံးဖို့အထက်နှုတ်ခမ်းဆိုတဲ့နေရာလေးမှာပဲတနေရာထဲမှာပဲအဖျားတစ်ထောက်စာနေရာလေးမှာပဲစိတ်ကိုကတ်ထားပြီးတော့ဝင်သွားလို့ရှိရင်ဝင်နေထွက်သွားလို့ရှိရင်ထွက်တယ်ဒါလေးပဲအေးအေးဆေးဆေးရိုးရိုးလေးမှတ်နေရုံပါပဲထိတဲ့နေရာကိုထိသွားတဲ့သဘောလေးကိုသိဖို့တော့လိုတယ်နော်ဆိုနေကြနှုတ်တက်နေလို့ဝင်နေထွက်တယ်စိတ်ကတော့ဝင်နေထွက်တယ်နဲ့ဆိုနေတယ်ဒါပေမဲ့အာယုံကတခြားရောက်နေတယ်ဆိုရင်လည်းပဲကမ္မထံတရားတိုးတက်မှာမဟုတ်ဘူးဒါကြောင့်အရေးကြီးတာကထိတဲ့သဘောလေးကိုသိနေဖို့ဒါအရေးကြီးဆုံးပါပဲထိတာလေးကိုသိနေပြီဆိုရင်ရှုမှတ်ရင်ရှုမှတ်ရင်နဲ့တဖြည်းဖြည်းဘာတွေသိလာမလဲထိတယ်ဆိုမှတော့တွန်းတိုက်သွားတဲ့သဘောလေးရှိနေတယ်ဒါတော့ကြမ်းတဲ့သဘောလေးမားတဲ့သဘောလေးပြော့တဲ့သဘောလေးဒါလေးတွေသိမယ်ရှုမရင်ရှုမရင်နဲ့လေဝင်သွားတဲ့အခါမှာအပြင်ဘက်ကလေကဝင်လာတာဆိုတော့အီးနေတဲ့သဘောလေးသိမယ်။အတွင်းထဲကလေကပြန်ထွက်သွားပြီဆိုရင်နှွေးနေတဲ့သဘောလေးသိမယ်။မကြောတဲ့သဘောပြော့တဲ့သဘောနှွေးတဲ့သဘောအီးတဲ့သဘောတွေသိပေမဲ့လို့ကိုကနှွေးတာလေးထင်ရှားလို့နှွေးတယ်အီးတာလေးထင်ရှားလို့အီးတယ်ဒါလိုပြောင်းပြီးတော့မမှတ်နဲ့ချုပ်ချက်ခတ်သွားလိမ့်။သိပဲသိနေပါအီးနေတာနှွေးနေတာကြမ်းနေတာပြော့နေတာဒါလေးကိုသိယုံမဲ့သိနေပြီးတော့မှတ်တဲ့အခါမှာတော့ရိုးရိုးလေးအတိုင်းပဲဝင်တယ်ထွက်တယ်ဒါလေးပဲမှတ်နေပါတချို့လည်းမှတ်နေရင်းနဲ့ဝင်လေထွက်လေကမထင်ရှားပဲဖြစ်သွားကြတယ်ဖြစ်သွားတတ်ဒါသဘာဝပါပဲဝင်လေထွက်လေရဲ့သဘောဟာတဖြည်းဖြည်းတိမ်မွေ့ပြီးတော့မထင်ရှားတဲ့အဆင့်ကိုရောက်ကိုရောက်ရမှာပါပဲတချို့ကမှတ်နေရင်းနဲ့ဝင်လေထွက်လေကမထင်ရှားတော့ဘူးဆိုရင်အတင်းအားဆိုင်ပြီးတော့မထင်ရှားထင်ရှားအောင်ရှုမိတတ်ကြအဲ့ဒီလိုမရှုနဲ့စအားထုတ်ကားတော့ထင်ရှားအောင်ပုံမှန်ထက်နည်းနည်းလေးအားလေးမြင့်ပြီးတော့လေးလေးနည်းနည်းလေးတော့ရှုတော့ရှုရတာပေါ့ရှုမှရင်ရှုမှရင်နဲ့အချိန်ရလာလို့ဒီကမထင်ရှားတော့ဘူးဆိုရင်ကိုကမထင်ရှားတော့ဘူးလို့မထင်ရှားတော့ဘူးဆိုတော့တချို့ကလေးမရှိသလိုဖြစ်နေတယ်မရှိတော့ဘူးလို့ထင်နေတယ်ရှိပါတယ်ကိုယ့်ရဲ့တတိအားသမာဓိအားကကောင်းလာတော့လေကပို့ပြီးတော့တိမ်မွေ့သွားတယ်။လေတွေထင်ရှားတယ်ထင်ရှားတယ်ဆိုတာအမှန်ကတော့စိတ်ကျန်းနေလို့ထင်ရှားတာ
စိတ်ကြမ်းရင်ဝင်လေထွက်လေကြမ်းမယ်စိတ်နှုတ်ရင်ဝင်လေထွက်လေနှုတ်မယ်တရားမမှတ်ခင်မှာတော့မိမိရဲ့စိတ်ဆင်းမှာလောဘဒေါသစတဲ့និဝရဏတရားတွေကိလေသာတရားတွေကလွှမ်းမိုးနေတော့ကိလေသာနဲ့ရှူတဲ့လေဟာကြမ်းတမ်းတယ်ရှုမှရင်ရှုမှရင်နဲ့ဝင်တယ်တစ်ချက်မှကိလေသာကတစ်ဖက်ကွာကြထွက်တယ်တစ်ချက်မှလိုက်ကိလေသာကတစ်ဖက်ကွာကြနေဆိုတော့မှတ်နေရင်မှတ်နေရင်နဲ့ကိလေသာညစ်ကြေးတွေကတဖြည်းဖြည်းချင်းနဲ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 လာတယ်ယော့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 လာတယ်ပါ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 လာတယ်ပြီးတော့ကိလေသာညစ်ကြေးနဲသွားတာနဲ့အမျှဝင်လေထွက်လေဟာလဲတိမ်မွေ့တိမ်မွေ့ပြီးတော့သွားပါတယ်ပြီးတော့ကိုယ့်ရဲ့စိတ်ဆင်မှာကိလေသာညစ်ကြေးနဲပါသွားလို့ထွက်လေဝင်လေထွက်လေမထင်ရှားတာကိုကိုယ်ကထင်ရှားအောင်အတင်းအဓမ္မကြီးလုပ်နေမယ်ဆိုရင်အတိဘယ်ကဘလို့တက်ရောက်သွားလဲဆိုတော့ကိုယ်စိတ်မှာကိလေသာနဲသွားတဲ့ဥစ္စာကိုကိလေသာများအောင်ထပ်လုပ်တယ်လို့ဖြစ်နေတယ်နော်မထင်ရှားထင်ရှားအောင်လုပ်တယ်ဆိုတာလဲတနည်းအားဖြင့်ပြောရင်တိမ်မွေးတဲ့ဒေါသလေးပါပဲဒေါသကိလေသာလေးပဲဒီကလည်းမှတ်နေတဲ့ကြားထဲကဘာလို့မထင်ရှားရတာလဲဆိုပြီးတော့စိတ်တွင်းရင်လဲတူသွားတတ်သေးတယ်အာဘာမှမထင်ရှားတော့မထူးတော့ပါဘူးလေမစိတ်မရှိမှတ်တော့ပါဘူးလေဂုံတော်လေးပဲပွားနေလိုက်တာကောင်းပါလေမေတ္တာလေးပဲပို့နေလိုက်တာကောင်းပါလေပရိလေးပဲစိတ်နေလိုက်တာကောင်းပါလေဆိုပြီးတော့ဒီလိုလေးပဲဖြစ်သွားတတ်တယ်ကိုယ့်ရဲ့လုပ်နေကြလုပ်ငန်းတွင်ပြောင်းသွားတတ်တယ်အဲ့ဒီလိုမဖြစ်စေရဘူးဒီတော့တိမ်မွေ့သွားတယ်ဆိုရင်ဩငါရဲ့တတိအာသမာရိယကောင်းလာလို့တိမ်မွေ့သွားတာပဲစိတ်ဆင်မကိလေသာညစ်ကြေးတွေလျှော့သွားလို့တိမ်မွေ့သွားတာပဲလို့နှလုံးသွင်းရမယ်တကယ်တော့လေကမရှိတော့တာမဟုတ်ဘူးအဲ့ရဲ့တတိသမารီအားကတိမ်မွေးတဲ့လေကိုသိစွမ်းနိုင်လောက်အောင်အာမပြည့်သေးလို့သာမတိတာပဲဆိုပြီးတော့ကိုယ့်ရဲ့တတိအားကိုပုံမြင့်ပြီးတော့ကိုယ့်ရဲ့သမာဓိအားကိုပုံမြင့်တင်ပြီးတော့ပေးချာစူးစိုက်ပါ။တိမ်တိမ်မွေးမွေးလေးရှိနေပါတယ်။အဲ့ဒီတိမ်တိမ်မွေးမွေးလေးရှိနေတဲ့လေကိုပဲတတိကပ်ပြီးတော့ဝင်တယ်ထွက်တယ်လို့ဒီလိုမှတ်ရပါမယ်။မှန်နေရင်မှန်နေရင်နဲ့လေရဲ့တွန်းတိုက်သွားတဲ့သဘောထိသွားတဲ့သဘောကြမ်းကြမ်းတမ်းကြီးမထင်ရှားတောင်မှအင်းနေတဲ့သဘောကတော့ထင်ရှားမှာပါရှုမမှုအကောင်းသွားရင်ယောဂီပုဂ္ဂိုလ်များအများအားဖြင့်အေးတဲ့သဘောလေးတွေထင်ရှားတာပဲများပါနာသီဝလေးထိတဲ့နေရာမှာလဲအီးနှာခေါင်းအတွင်းတစ်ခုလုံးလဲအီးလို့အာခေါင်းလေးမှာအာခေါင်းထဲမှာလဲအီးလို့အဲ့ဒီအေးနေတဲ့သဘောလေးကတဖြည်းဖြည်းနဲ့ပြန့်နှံ့ပြန့်နှံ့သွားမျက်နှာတစ်ခုလုံးပြန့်လဲပဲနေပြန့်ခုတ်ပိုးရံနေပြန့်ခန္ဓာကိုယ်တစ်ခုလုံးခြုံပြီးတော့အဲ့ဒီလိုတစ်ခုလုံးအေးတုံးကြီးလို့ကိုဖြည်းပြီးတော့သွားတတ်ပါ रे တတိယသမာဓိကောင်းလာပြီဆိုရင်ပတ္တတိလို့ခေါ်တဲ့ငြိမ်းအေးမှုဆိုတာဖြစ်တဲ့ဇမဲပါပဲအဲ့ဒီလိုနှာသီးဝမှလည်းအေးတွင်ထဲမှလည်းအေးပြီးတော့ရတာရှိနေတဲ့သဘောကိုตาရသွားလို့ရှိရင်လည်းပဲသမာဓိပြတ်သွားတတ်တယ်ကမ္မထံပြတ်သွားတတ်တယ်အဲ့တော့မตาရပဲနဲ့အေးနေလို့ရှိရင်လည်းအေးတဲ့သဘောလေးကိုပဲသိနေပြီးတော့ဝင်နေထွက်တယ်ပုံမှန်ပဲမှတ်နေပါဘဂရိဖုထောကာတိစိတ်တံသပိတဝဘာဝင်တ္တေဝဘာဝနာတံပိစတိဘဂတိဖုထောကာတိပင်ကိုထိနေကြနေရာ၌ပင်ကိုထိနေကြနေရာ၌စိတ်တံစိတ်ကိုတတိံတတိကိုသပိတဝထား၍ဘာဝင်တ္တပွားများသောပုဂ္ဂိုလ်ဤဘာဝင်တ္တေဝပွားများသောပုဂ္ဂိုလ်ဤတန်တန်၌သာလျင်ဘာဝနာကမ္မထံဘာဝနာတိဘာဝနာတတိပဋ္ဌံဝိပဿနာဘာဝနာတိတံပစ္စတိကောင်းစွာမသွေပြည့်စုံပါပေတော့တတိဝင်လေထွက်လေရှုမှတ်တဲ့နေရာမှာဝင်လေထွက်လေဆိုတော့ဒါလေးလည်းအရင်ပြောရအောင်မယ်အာနာပါနာအာနာပါနာလို့ပြောတော့တချို့ကလည်းထွက်လေဝင်လေလို့ဒီလိုလည်းပြောကြတယ်နော်တော်များများပါပဲအများစုလူလူပြောကြတာထွက်လေဝင်လေထွက်လေဝင်လေတချို့လဲထွက်သက်ဝင်သက်နဲ့ဒီလိုပြောတယ်ဒီတော့ကမ္မထလက်ခွင်မှာဝင်လေထွက်လေတနည်းအားဖြင့်ဝင်သက်ထွက်သက်ဝင်လေကိုရှေ့ကထားထွက်လေကိုနောက်ကထားဒီလိုအစဉ်လေးထားရမယ်ပဋိသင်္ဘိဒမဲ့ပါဠိတော်ဝိသုဒ္ဓိမဲ့ထခရာဒီကျမ်းဒီမှာလဲဒီတိုင်းပဲညွှန်ပြထားပါတယ်လောကီကျမ်းတွေကတော့ထွက်သက်ဝင်သက်လို့သုံးပါယောဂကျင့်စဉ်စာအုပ်တွေဖတ်ရှုဘူးမယ်ဆိုတော့သိကြမယ်ပေါ့အမိဝမ်းထဲကကလေးတယောက်ကျွတ်လွတ်ထွက်မြောက်လာတဲ့အခါမှာကမ္မဇ္ဇလေးကလှုပ်လိုက်လို့အမိဝမ်းရဲ့ပြင်မျက်ကိုထွက်တဲ့အခါမှာကလေးရဲ့အတွင်းထဲမှာရှိတဲ့လေးတွေဟာတခါတည်းထွက်သွားတယ်အဲ့တော့ကမ္မဇ္ဇလေးလှုပ်လိုက်တဲ့အခါမှာကလေးလူလောကတွေထွက်ထွက်ချင်းထွက်လေကစဒါကြောင့်လောကီကျမ်းများကတော့မွေးဖွားတဲ့အခါမှာအမိဝမ်းထဲမှာသတိတည်ပြီးတော့မွေးဖွားတဲ့တတ္တဝါတွေဟာထွက်လေကစတဲ့အတွက်ကြောင့်
အာနာပါနဆိုတဲ့အထက်ကအာနာဆိုတာကိုထွက်လေလို့ဒီလိုယူဆတယ်။ဝင်လေကနောက်မှဖြစ်တယ်ဆိုပြီးတော့အပါနာဆိုတာဝင်လေအဲကြောင့်ထွက်လေဝင်လေထွက်သက်ဝင်သက်ဒီလိုပြောကြတယ်။ဒါကလောကီကျမ်းကြီးရဲ့အလိုပါပဲ။သာသနာတော်ကျမ်းရဲ့အလိုပฏิบัติကျင့်စဉ်ရဲ့အလိုအချင်းပြောမယ်ဆိုရင်တော့ဝင်လေကစတာပဲပေါ့။ဒုတိယအသက်ရှူတဲ့လုပ်ငန်းတစ်ခုစဆန်းဟေ့ဆိုရင်ဘယ်ရစ?ဝင်လေကပဲစမှာကွက်ကိုထွက်လေကစပြီးလှုပ်ကြည့်ပေါ့။နောက်ရှူးဆိုပြီးစထုတ်ကြည့်လိုက်တခါတည်းအာတံကုံသွားတယ်လို့အာလျှော့သွားတယ်လို့တောင်ဖြစ်တယ်နော်။ဒါကြောင့်ဒီကိုဝအောင်ရှူပြီးမှဝင်လေပြီးတော့မှတခါထွက်လေကဆက်သွားတယ်။ဒါကြောင့်အာနာပါနလို့ဆိုရင်ဝင်လေထွက်လေဆိုတဲ့စကလုံးလေးပဲသုံးပါနော်။ဒါကြောင့်ဝင်လေထွက်လေကိုရှုမှတ်တဲ့အာနာပါနကမ္မထံကိုပွားမယ်ဆိုရင်ပကတိဖုတ်သောကာတိပင်ကိုထိနေကြနေရာပင်ကိုထိနေကြနေရာမှာပဲစိတ်ကိုထားရမယ်နာသီဝသို့မဟုတ်အထက်နှုတ်ခမ်းဒီနှစ်နေရာတည်းကထင်ရှားရာတစ်ခုခုမှာစိတ်ကိုထားရမယ်အာကောင်ထဲမှာလည်းစိတ်ကိုမထားနဲ့လေကြောင်းထဲမှာလည်းစိတ်ကိုမထားနဲ့ဝမ်းပိုက်မှာလည်းစိတ်ကိုမထားနဲ့ပကတိဖုတ်သောကာတိပင်ကိုထိနေကြနေရာပုံမှန်ထိနေကြနေရာခါတိုင်းထိနေကြနေရာအများဆုံးထိနေကြနေရာအထင်ရှားဆုံးထိနေကြနေရာအဲ့ဒီနေရာမှာစိတ်ကိုထားရမယ်ဝင်လေရဲ့အတွင်းနဲ့လိုက်တော့လေအတွင်းပြန့်လွင့်မှုဖြစ်ပါတယ်အပြင်ကိုလိုက်တော့လေအပြင်ပြန့်လွင့်မှုဖြစ်ပါတယ်ဒါကြောင့်ဝင်လေထွက်လေမှတ်နေရင်တန်းလာနဲ့အတွင်းမှာလည်းပြန့်လွင့်အပြင်မှာလည်းပြန့်လွင့်တခြားအာယုန်နေစီစိတ်ရောက်တဲ့စာရင်တော့တော်သေးတာပေါ့လေဘယ်လိုပဲဖြစ်ဖြစ်ကမ္မထာလောက်ကိုပြည့်ပြည့်စုံစုံအောင်မြင်မြင်နဲ့ထိတ်တန့်ရောက်ချင်တယ်ဆိုရင်တော့စနစ်တကျစည်းကမ်းတကျတိတိကျကျလောက်ကြရမယ်။ဒါကြောင့်ဒီချက်ကလေးကိုလည်းအထူးမှတ်သားထားရမှာပါပဲ။ဒါကတော့အာထုခါစပုဂ္ဂိုလ်နဲ့ဉာဏ်နှုသေးတဲ့ပုဂ္ဂိုလ်တွေအတွက်ပြောတာနော်။တကယ်လို့တတိတမာတိဉာဏ်အားဖြင့်ရှင်းချက်သွားပြီ၊ထက်မြက်သွားပြီ၊ထိတ်တန့်ရောက်သွားပြီဆိုရင်တော့အာကောင်မှာပဲထားထား၊လေကြောင်းမှာပဲထားထား၊ဝမ်းမိုက်ထဲမှာပဲထားထား၊ခန္ဓာကိုယ်အတွင်းထဲကခန္ဓာကိုယ်အတွင်းပိုင်းတစ်ချောင်းလုံးမှာပဲထားလို့ရပါတယ်။ထိတဲ့နေရာတိုင်းမှာလိုက်ទីလို့ရပါတယ်။နှာသီးဝတနေရာတည်းမှာလေကထိသွားတာနှာသီးဝတနေရာတည်းမှာပဲလေကထိတာမှမဟုတ်ပဲ။အာကောင်လည်းလေထိတာပဲလေကြောင်လည်းထိတာပဲဝမ်းပိုက်တဲ့ထိလည်းထိသွားတာပဲ။ဒါတတိတမာရိညာအာကောင်သွားရင်တော့ဘယ်နေရာမှာပဲစိတ်ကိုထားရပါပြီ။သူတို့အဲ့ဒီနေရာတွေကလည်းပို့ပြီးတော့ထင်ရှားလာပါပြီ။ကျူမမွာကောင်းလာပြီဆိုရင်အာကောင်ကြီးအေးပြီလာတာခုနပြောခဲ့တဲ့လေချောင်းကြီးအေးလာတာဝမ်းမိုက်တစ်ခုလုံးအေးသွားတာမျက်နှာနဲ့တူကခန္ဓာကိုယ်တစ်ခုလုံးအေးသွားတာအဲ့ဒီလိုအေးတဲ့သဘောလေးတွေငြိမ်းတဲ့သဘောလေးတွေတိမ်မွေးတဲ့သဘောလေးတွေထင်ရှားတဲ့ဘယ်နေရာမဆူစိတ်ထားလို့ရပါတယ်ပေါ်များလို့ရပါတယ်အာထုခါစမှာတော့ပဂရိဖုတ်သောကာတာလို့ခေါ်တဲ့ပုံမှန်ထိနေကြနေရာမှာပဲစိတ်ကိုထားပြီးတော့ရှုမှတ်ပါလေသမတ်တယောက်လေထွန်းနေရင်နဲ့မောပန်းလာတော့ခိတ္တခဏနားတယ်နှွားတွေကိုထွန်းကနေဖြုတ်လိုက်တယ်ဖြုတ်လိုက်ပြီးတော့နှွားတွေကိုဇက်ကျက်ကိုပို့လိုက်ဇက်ကျက်ကိုပို့ပြီးတော့သူကတော့သိပ်ပဲနေမအောင်မှာပဲအနားယူပြီးတော့အပန်းဖြေနေတယ်စားကြရှိတာစားတောက်ရှာရှိတာတောက်အနားယူပန်းဖြေပြီးလို့အပန်းပြေသွားပြီဆိုတော့လေထုံနဲ့အလုပ်ထပ်ပြန်လုပ်တော့မယ်လို့ဆိုတော့နှွားတွေကစကြက်တဲ့လွတ်လိုက်ရောတော်ရီတဲ့တော်တဲ့ပြေးဝင်သွားကြတော်တဲ့ဟိုနေရာသွားဒီနေရာသွားနဲ့အစာတွေလိုက်ရှာပြီးတော့စားကြသူလွတ်လိုက်တဲ့နှွားတွေကိုပြန်ဖမ်းတော့မယ်ဆိုတဲ့လေသမားအဲ့ဒီလေသမားဟာကျွမ်းကျင်တဲ့လေသမားညာရှိတဲ့လေသမားဆိုရင်တော်တဲ့ဝင်သွားတဲ့နှွားတွေရဲ့တော်တဲ့ဝင်သွားတဲ့နွားရည်ရဲ့ခြေရာနောက်ကိုတောက်လျှောက်မလိုက်ဘူးခြေရာလိုက်ပြီးတော့နွားရည်ရဲ့ခြေရာကိုလိုက်ရှာပြီးတော့ဘယ်များသွားလဲဆိုပြီးတော့တော်တဲ့အနှံ့ခြေဆန့်ပြီးတော့နွားပြောက်မရှာပါဘူးနွားရည်နေစဉ်ဇကြက်မှာစားတောက်ပြီးလို့ရှိရင်ရေစိတ်ကလေးတစ်ခုမှရေသွားတောက်ကြမယ်ဒါကိုသိထားတော့လယ်သမားကသူတို့ရေတောက်နေကြရေစိတ်ကလေးမှပဲသွားပြီးတော့ထိုင်ဆောင်နွားတွေကတော်တဲ့မှာအစာရှာပွေပြီးလို့စားတော့လဲပြီးရောသွားနေကြတောက်နေကြရေစိတ်မှာသွားပြီးတော့ရေတောက်ကြတယ်အဲ့ဒီမှာလေသမားကကျိုးနဲ့ချီနှစ်နံလေးနဲ့တုတ်ပြီးတော့နွားတွေကိုခေါ်လာခဲ့တယ်ပြီးတော့မှထွန်းလုံးမှပြန်တက်ပြီးတော့လေထွန်းတဲ့လုပ်ကိုလုပ်တယ်
ကျွမ်းကျင်တဲ့လေသမားဟာတော်ရဲသွားတဲ့နားနွားတွေကိုခြေရခံပြီးတော့ခြေရနဲ့တောက်လျှောက်မလိုက်ဖဲနဲ့သူတို့နောက်ဆုံးပေါင်းစုံတဲ့နေရာနောက်ဆုံးနားတဲ့နေရာမှာပဲအေးအေးဆေးဆေးထိုင်ဆောင်ပြီးတော့ထိုင်อยู่တယ်လို့ယောဂီပုဂ္ဂိုလ်များဟာလဲဝင်လေထွက်လေရဲ့အတွင်းအပြင်ဝင်လေထွက်လေပြတ်နိုင်ရာနေရာတိုင်းကိုမလိုက်ဖဲနဲ့အများဆုံးထင်ရှားတဲ့အမြဲတမ်းပုံမှန်ဖြစ်နေတဲ့နှာသီးဝါနဲ့အထက်နှုတ်ခမ်းနေရာလေးမှာပဲစိတ်ကိုကတ်ထားပြီးတော့ရှုမှတ်ကြရမယ်။ဒါမှမိမိရဲ့ကမ္မထာဟာပြည့်စုံတဲ့လေသမဟာနွားတွေကိုကျိုးနဲ့ကြီးနှင်းနှံနဲ့တုတ်ပြီးတော့ခေါ်လာသလိုပဲတရားနာပိဋကများကလည်းဝင်လေထွက်လေဒီဟုသောနွားနှစ်ကောင်ကိုတတိဒီဟုသောကျိုးနဲ့ကြီးပညာဒီဟုသောနှင်းနှံလေးနဲ့တုတ်ပြီးတော့ရှိုက်ပြီးတော့ခေါ်သွားရမယ်။တတိဆိုတာကျိုးပါပဲနွားရန်လေးတကောင်ကိုဆုံးမခြင်းနဲ့ပုဂ္ဂိုလ်ဟာလဲအဲ့ဒီနွားရန်လေးကိုကျိုးနဲ့ကြီးကျိုးတစ်ဖက်စွန်းကိုနွားရဲ့လက်ဘေးမှာချီတစ်ဖက်စွန်းကိုတိုင်တစ်ခုမှာချီအဲ့ဒီလိုချီထားပြီးတော့နွားရင်လေးကိုရုံးကန်လှုပ်ရှားနေတဲ့နွားရင်လေးကိုငြိမ်သွောင်းအောင်လုပ်ရတယ်အဲ့ဒီလိုပါပဲတရားနာပိဋကများယောဂီများရဲ့စိတ်ဟာလဲပုံမှန်ဆိုရင်တော့ဟိုကြောင်တွေးလိုက်ဒီကြောင်တွေးလိုက်ဟိုရောက်လိုက်ဒီရောက်လိုက်နဲ့ပြန့်လွင့်ပြီးတော့နေတယ်လောဘဖြစ်လိုက်ဒေါသဖြစ်လိုက်မောဟဖြစ်လိုက်မာမနတွေဖြစ်လိုက်အိတ်တာမေစရိယတွေဖြစ်လိုက်နဲ့ကိလေသာတွေမျိုးစုံဖြစ်နေ။ကိုယ်ရောက်တရားရောက်နေတဲ့စိတ်ကိလေသာမျိုးစုံဖြစ်နေတဲ့စိတ်ဟာနှွားရိုင်းကလေးနဲ့တူပါတယ်။နှွားရိုင်းလေးနဲ့တူတဲ့မိမိရဲ့စိတ်ကိုဆုံးမလိမ္မာရင်ကျေးတော့ဆုံးမခြင်းနဲ့ပညာရှိသူတော်ကောင်းဟာဘယ်လိုလုပ်ရမလဲလို့ဆိုတော့ယထာထံပိနိဗ္ဗန္တိယဝစ္ဆံဓမ္မနရောဣဒာဗန္တိရေဝံတကံစိတ်တံတတိယရမဏိတံလံဝိသံရိုင်းနေတဲ့နွားငယ်ကလေးကိုဓမ္မဓမ္မတော်ဆုံးမလို့သောနရောပုဂ္ဂိုလ်သည်ထံပေတိုင်တစ်ခု၌နိဗ္ဗန္တရယထာချီနှောင်ထားရတကဲ့သို့နွားရန်လေးဆုံးမခြင်းတဲ့ပုဂ္ဂိုလ်ဟာနွားရန်လေးကိုကျိုးတိုင်တစ်ခုမှကျိုးနဲ့ချီထားသလိုပဲဧဝံဤကဲ့သို့တပ်ပူရီတော်မိမိရဲ့စိတ်ကိုဆုံးမလို့တဲ့သူတော်ကောင်းပုဂ္ဂိုလ်ဒီလည်းပဲအာရမဏိဝင်လေထွက်လေတည်ဟူသောအာယုံဝင်လေထွက်လေထိသွားတဲ့နေရာတည်ဟူသောအာယုံထိုအာယုံတည်ဟူသောခြိတိုင်ကလေး၌တတိယတတိတည်ဟူသောကျိုးဖြင့်စိတ်တံမိမိရဲ့စိတ်ကိုနိဗ္ဗန်တရားကောင်းစွာမသွေခြိနှောင်၍ထားလေရာတတိတရားနာပိဋကများရဲ့နွားရင်လေးနဲ့တူတဲ့စိတ်ကိုယဉ်ကျေးအောင်ဆုံးမတော့မယ်ဆိုတော့ခြိတိုင်ကပဲမှာလေ။နာသီဝလေးထိတဲ့နေရာမှာနော်။ကျိုးကပါလဲဆိုတော့တတိတိဟုသောကျိုးလေးနဲ့ခြိပြီးတော့ထားရမယ်။ဒါအခြေခံအကျဆုံးယောဂီများရှုမှတ်နေတဲ့ရွှေပါရမီတော်ရရွှေပါရမီဝိပဿနာရဲ့အခြေခံအကျဆုံးမှာပဲ။ခြေခံလို့ပြောရပေမဲ့လည်းအခြေခံလည်းဟုတ်ပါတယ်အလယ်လည်းဟုတ်ပါတယ်အဆုံးလည်းဟုတ်တာပါပဲ။ဒီတော့နာသီဝလေထိတဲ့နေရာမှာတတိကပ်ပြီးတော့ဝင်နိုင်ထွက်တိုင်းဝင်နေထွက်တဲ့နဲ့ရှုမှတ်နေတာဟာမိမိရဲ့စိတ်ကိုအဆောင်ချနေတာပါပဲဒီတော့ဝင်နေလို့တစ်ချက်မှတ်လိုက်တိုင်းမိမိရဲ့စိတ်ဟာအဆောင်လျှောက်ကလေးရှိနေတယ်ထွက်တယ်လို့တစ်ချက်မှတ်လိုက်တိုင်းမိမိရဲ့စိတ်ဟာအဆောင်လျှောက်လေးရှိနေတယ်ဒီတော့အရိယာနေအိမ်ဟာတတိအဆောင်လျှောက်ရှိရမယ်လို့ဆိုတော့အဲ့တော့နောင်ရင်ကိုဆုံးမလို့တဲ့ပုဂ္ဂိုလ်ဟာတိုင်တစ်ခုမှာကြိုးတစ်ချောင်းနဲ့ခြီးပြီးတော့ဆုံးမရသလိုမိမိရဲ့စိတ်ရိုင်းကလေးကိုဆုံးမလို့တဲ့ပုဂ္ဂိုလ်ဟာလည်းပဲဝင်လေထွက်လေတည်းဟူသောတိုင်ကလေးမှာတတိတည်းဟူသောကြိုးလေးနဲ့ခြီးနှောင်ပြီးတော့ဆုံးမရတယ်နွားကလေးကကြိုးနဲ့ခြီးထားတော့ကြိုးရှည်နေတယ်ဆိုရင်လဲတိုင်ပေးမှာပတ်ချာလှဲ့နေမှာပေါ့ရုံးကန်ပြီးတော့ပတ်ချာလှဲ့လဲရင်လဲရင်နဲ့တပတ်လှဲလိုက်ကျိုးကတိုင်မှာတပတ်ရစ်လိုက်တပတ်လှဲလိုက်တိုင်မှာကျိုးကတပတ်ရစ်လိုက်နဲ့တဖြည်းဖြည်းနဲ့ကျိုးတူသွားတယ်နောက်ဆုံးကျိုးတူသွားလို့တိုင်ကြီးလဲရောက်ရောနွားလဲပဲမလှုပ်တော့ငြိမ်ချသွားတာပဲဒါတော့တရားနာမိတ်ဆွေများယောဂီများလဲပဲကိုယ်ကျိုးကိုတူအောင်လုပ်ရမှာပေါ့နော်ကျိုးကသိပ်ရှည်လွန်းနေတယ်ဆိုရင်တော့လဲများများမှတ်ရမယ်အချိန်ကြာကြာမှတ်ရမယ်ပေါ့ငါတို့လည်းကကျိုးကတူတူပဲဆိုရင်တော့လဲမြန်မြန်ငြိမ်ကြမယ်ပေါ့
ဒါတော့ဝင်လေထွက်လေအာယုံမှာဝင်နေထွက်တယ်လို့တတိကရှုမှတ်တာဟာလည်းပဲမိမိရဲ့စိတ်ကိုတတိအဆောင်ရှောက်ချထားတာပဲ။သွားတဲ့အခါမှာလည်းပဲလှမ်းနေလှမ်းနေ၊ကြွေးတဲ့အခါမှာကြွေးတယ်၊ဆန့်တဲ့အခါမှာဆန့်တယ်။သင်္ကန်းအဝတ်စသည်ဝတ်တဲ့အခါမှာလည်းကြွေးလက်ကြွေးတဲ့အခါကြွေးတယ်၊ဆန့်လိုက်တဲ့အခါဆန့်တယ်၊ထိတဲ့အခါထိတယ်၊ဂိုင်းတဲ့အခါဂိုင်းတယ်စသည်အချင်းရှုမှတ်တာ။စားတဲ့အခါမှာလည်းပဲပြင်းတယ်ယူတယ်ဝါတယ်မြိုတယ်တိတ်အကျင့်မရသေးတဲ့ပုံကောများတော့ဝါတယ်ဆိုတာကိုပဲအဓိကထားပြီးမှတ်ဖို့ဖြစ်နိုင်ရင်တော့ဆွန်လုတ်ပြင်းတာယူတာဝါတာမြိုတာအလုံးရှုမှတ်ပြီးတော့စားကြရမယ်အပြုမူတိုင်းအပြုမူတိုင်းကိုရှုမှတ်ရမယ်စိတ်မှလည်းပဲတရားထိုင်နေရင်လည်းပဲဖြစ်ဖြစ်စဉ္ညာရှောင်ရင်လည်းပဲဖြစ်ဖြစ်တွေးမိတယ်ဆိုရင်လည်းတွေးတယ်တွေးတယ်စင်စားတယ်စင်စားတယ်ကြံစီတယ်ကြံစီတယ်တွေးရင်လည်းလိုချင်စိတ်ဖြစ်ရင်လည်းလိုချင်တယ်တတ်မဲ့တယ်တောင့်တတယ်စိတ်ဆိုးရင်လည်းစိတ်ဆိုးတယ်စိတ်ပြက်တယ်စိတ်ညစ်တယ်စသည်အားဖြင့်စိတ်ညစ်ရင်လည်းစိတ်ညစ်တယ်မှတ်ယုံမှာပဲစိတ်ကိုစူးစိုက်ပြီးတော့မှတ်ရမှာနော်စိတ်ညစ်လိုက်တာလို့ညီးတာကိုမဆိုလို့ဘူးအဲဒီလိုအားဖြင့်ခန္ဓာကိုယ်မှာဖြစ်တဲ့မြဖြစ်တဲ့အတိုင်းရှုမှတ်ပါစိတ်မှာဖြစ်တဲ့မြဖြစ်တဲ့အတိုင်းရှုမှတ်ပါဝေဒနာလည်းပဲနာရင်နာတယ်ကျင်ရင်ကျင်တယ်အောင့်ရင်အောင့်တယ်ဝေဒနာအရှိကိုအရှိတိုင်းပဲရှုမှတ်ပါအဲဒီလိုမှတ်တိုင်းမှတ်တိုင်းမိမိရဲ့စိတ်ဟာတတိဆောင်လျှောက်ချပြီးသားဖြစ်တယ်တတိဆောင်လျှောက်ချပြီးသားဖြစ်တယ်ဆိုတော့မိမိဟာအရိယာနေအိမ်မှာနေပြီးသားဖြစ်သွားတာပေါ့တစ်ချက်မှတ်ရင်တစ်ချက်တစ်စက္ကန့်မှတ်ရင်တစ်စက္ကန့်အရိယာနေအိမ်မှာနေအရိယာနေအိမ်ကိုရောက်သွားတယ်တမနစ်မှတ်ရင်တမနစ်အရိယာနေအိမ်ရောက်သွားတယ်။တဏှာကြီးမှတ်ရင်တဏှာကြီးအရိယာနေအိမ်ရောက်သွားတယ်။တရက်မှတ်ရင်တရက်အရိယာနေအိမ်ရောက်သွားတယ်။ခုနှစ်ရက်မှတ်တော့ခုနှစ်ရက်အရိယာနေအိမ်ရောက်သွားတယ်။အဲ့ဒီလိုအဖြစ်မှတ်တိုင်းမှတ်တိုင်းအရိယာနေအိမ်မှာရောက်ရောက်သွားတာပါပဲ။ဒါကြောင့်အရိယာနေအိမ်မှာနေခြင်းတဲ့ပုဂ္ဂိုလ်များကတော့အမှတ်ကိုတန်ဖိုးထားပြီးတော့မှတ်ကြရမယ်။မှတ်တိုင်းမှတ်တိုင်းမိမိရဲ့စိတ်မှာတတိဆောင်လျှောက်ချပြီးသားဖြစ်တဲ့အတွက်မိမိရဲ့စိတ်ဟာမြင့်မြတ်သူတို့ရဲ့စံအိမ်ကလေးဖြစ်သွားတယ်လို့ဒီလိုသဘောပေါက်ထားရမယ်။အရိယာနေအိမ်လို့ဆိုတော့တချို့ကလည်းတွေးမယ်ပေါ့။တပည့်တော်တို့ကပုထုဇဉ်မှာဖြစ်တဲ့အရိယာနေအိမ်ဘယ်လိုလို့နေခွင့်ရမလဲလို့တွေးမိမှာပဲ။လောကဥပမာကြည့်ပေါ့။ဟိုတယ်ရီ၊မော်တယ်ရီ၊တက္ကူကန်နီကိုယ်ပိုင်မဟုတ်တဲ့အဆောက်အဦတွေအများကြီးရှိကြတယ်။ဒါပေမဲ့တန်ရတန်ကြီးအဖို့ခပင်းရင်နေလို့မရဘူးလား။အခုရန်ကုန်ကလာတဲ့တချို့တကားတွေဆိုရင်လည်းတက်ခုငန်းတစ်ခုမှအခကျင်းငွေပေးပြီးတော့ညအိမ်ညနေနေကြတာပဲ။ကိုယ်ပိုင်မဟုတ်ပေမဲ့ထိုက်တန်တဲ့အခကျင်းငွေပေးရင်နေလို့ရပါတယ်။အရိယာနေအိမ်မှာလည်းကိုကပုထုဇဉ်ဖြစ်နေပေမဲ့ထိုက်တန်တဲ့အခကျင်းငွေပေးရင်တော့ကိုယ်ပေးထားတဲ့ငွေချင်းနဲ့ထိုက်တန်သမျှတော့နေခွင့်ရမှာပေါ့။ဆိုတော့ဒါကခုနတစ်ချက်အမှတ်ပေးလိုက်ရင်တစ်ချက်နေခွင့်ရတာပေါ့တစ်စက္ကန့်အမှတ်ပေးလိုက်ရင်တစ်စက္ကန့်နေခွင့်ရတယ်တဏှာကြီးအမှတ်ပေးလိုက်ရင်တဏှာကြီးနေခွင့်ရအဲ့တော့တရားနာပိဋကများယောဂီများဘက်ကအရိယာနေအိမ်မှာနေဖို့အတွက်ပေးရမယ့်အခကြီးငွေကတော့အဓိကအဖြစ်တဒါဆန္ဒဝိရိယတဒါဆိုတာယုံကြည်မှုဒီတရားကိုအားထုတ်ရင်နာသီဝလေးထိတဲ့နေရာမှာဝင်နေထွက်တယ်ဒီလိုရှုမှတ်လို့ရှိရင်တတိပဋ္ဌာန်ဝိပဿနာဖြစ်တဲ့တရားဥဒိယမြတ်တရားနိုင်နေသွားရင်သွားတယ်စာရင်စတယ်မှတ်တာတွေဟာဝိပဿနာလုပ်တည်ပဲဒီလုပ်ကိုလုပ်သွားရင်မဉ္ဇဉ်ဖုန်ဉာဏ်နဲ့နိဗ္ဗာန်ကိုပြန်နိုင်တယ်